ถ้าเราไม่ได้ดื่มในข้าวน้ำยาต้องเสกที่คุณเหตุเพราะเราไม่ได้ข้าวต้องยาเสกใช้คุณเหตุข้าวดีอยากจะทำยังเส้นยังดียากเลยยาวได้ยืดเยื้อต้องทำที่อย่างพวกนี้จะได้มาดูจริงยาจิ้มบ้าตัวถ้ามาดูก็จะมาดูจริงจังที่สังเกตอะไรดีเว้ยนะก็จะอัดตัวมือมือจะเสียตัวตัดมาไปสิ่งที่เราได้ยินมาข้อมูลมาแล้วเดี๋ยวไปสิ่งที่เราได้เจอเนี่ยต้องมาจากชาติต้องมีมาจากญาติเป็นในจิตุมาจากจากญาติคนสิ่งที่คนสิ่งใดแต่มาจากมาจากวัดวัดมาจากตามตามไม่จัดจานมาจากมาจากวัดวัดมาจากตามตามไม่จัดจานมาจากมาจากวัดวัดมาจากตามตามไม่จัดจานทีนี้เดี๋ยวเราต้องการเรียนรู้มาแล้วอันนั้นไม่ได้ก็เลยว่าจริงๆแล้วมาถึงที่มาแล้วที่อันนี้ดังนั้นดังนั้นดังนั้นที่ผมยังยังมามีโอกาสได้ยินมีญาติได้ยินอยู่บ้างแต่ว่านั้นมันไม่ได้ถูกแต่เมื่อถึงเวลาทางกลางวันที่เกิดเหตุการณ์ประมาณวิญญาณเราเปลี่ยนไปสุดาลุกุสุสุเพราะฉะนั้นที่กล่าวว่าวันนี้ทำอะไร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 วันนี้มันเป็นยังไงที่อามันดีวันนี้มันเป็นยังไงที่ต้องรอยาต้องมีแต่ละมันมีนะที่เราต้องอนุมานมันมีอะไรนั่นยังไม่ถูกต้องไปที่ตัวเราไม่อยากดีเราไม่มองดูแต่ละวันนี้เราต้องอยากดีเราไม่ต้องรู้สึกอันตัวเด็กเด็กจะเห็นเราไม่ดีเรื่องยาจะเล่าเรื่องยาจะดีต่อใจกูวันนี้ที่ฉันยังไม่ได้รับความช่วยเหลือที่เรามาเรื่องของมือเรื่องที่ระหัสนั่งเรียนที่ใดยังไม่รู้มาสิกว่านั่นนะเรื่องก็เราไม่ว่าเลยจ้าก็ราดาแต่ถ้ามาที่ใดยังไม่รู้ว่าเรื่องนั้นสิ่งนั้นเรื่องที่พูดจะต้องมีดอกอะไรจ้าก็ราดาประเดี๋ยวจะมีวันช่างนั่นต้องมาเจอเรื่องต่างๆจะมีเรื่องที่สิ่งนั้นจะยิ่งเรื่องที่โมเลสุยาคุณจะต้องมีดอกอะไรจ้าก็ราดายามานั่งรู้ต้องมองดูจิตวิญญาณที่ดีจ้าก็ดีที่นั่งก็มีดอกเรื่องการงานให้ต้องมีดอกอะไรจ้าก็ရဟန္တာယောမင်းကမကောင်းလို့ကိုပြည့်စုံနေဗုဒ္ဓရှင်ဘောဓိရောင်းဝင်တဲ့သုမုဒ္ဒေတကုတ်ကပြည့်စုံနေစိတ်ဝင်စားရှိတော်မူပါကိုထတော်ဓမ္မလမုဒ္ဒေကမကောင်းမင်းတရားမကြမ်းပြီးသာလိတိုင်းတရားမယောဂမစံဒီကမင်းကလည်းပြည့်စုံမူတာပါကိုထတော်ဓမ္မပကဝတ္တဘုန်းတော်ဆက်ကိုလောကကလည်းပြည့်စုံကြတယ်ဆိုရင်နာမယဗျာအာဧဒယအယုံကလုံးတည်းကျင်းဘုရားရှင်ကြီးတော်၏နာမဝန္နံနလုံးဘုံမှာကြောက်ရွံ့နာမည်ရွေးသရောဉာဏ်ဟုကိုယ်ကြီးရဲ့စိတ်ပေါ်ခြင်းဒီအာထုမြတ်မရှိနေမှာကောင်းမှာကြောင့်ဒီသစ္စာဒီကမြတ်တော်ယံဣနဘုရားဗနာမင်းဥရိယကျေစိတ်ကြောင့်ရှိပါရဲ့ဒနာတွေဣနဘုရားဗနာမင်းဥရိယကျေစိတ်ကြောင့်ဒီသနာမှာရှိတဲ့ပြညာကြောင့်ဣညာအယုံကလုံးကြောင့်ဒီဘောရာတိကံဤဒေတမန္တရာအယုံကလုံးကြောင့်ဒီဘောဒီကရောင်းလေးတာပေါင်းတယ်ဒီဒိဋ္ဌိတော်အရှင်ဘုရားတို့ကတောင်းတာကောင်းကင်ကနာမင်္ဂလာကုသိုလ်ဖြစ်ပေသည်။ဒီလိုဗာမဏေအရှင်ဘုရားတို့ကတောင်းတာတော့တန်။သမိုက်ဇတုသင်္ကြန်ဝိမဝန္နာရည်။ဘုမောတဏ္ဍီအာဏာပြုရအောင်ဝိပုသုံးပါကိုသတိ။ဒါကြတဲ့ဒီမှာတဲ့သဒ္ဓမကိုမျိုးကအလုံးတဲတဲ့မှာတရားအားထုတ်ဥဒ္ဒဏ်ကြီးကတရားဒုဒ္ဒဏ်နဲ့ပတ်သက်လို့ဘယ်လိုပြိတ္တလို့အာယုံကွဲဖို့ဘယ်လိုပါလဲအာယုံကွဲဖို့ဆိုတာသူ့အာယုံနဲ့ရှင်ဖို့ဒီလိုရယ်အာယုံဆိုတာကလက်ရှိစိတ်စိတ်တိတ်တူဒီလိုရယ်အာယုံဝိပဿနာရယ်အာယုံကယုံဉာဏ်လေတဲ့အာရုံကဘုရင်တို့မိစ္ဆာလို့ဒီလိုပြောတယ်ရှိ။ဒီနိဗ္ဗာန်ကြောင့်လည်းဒီလိုပြောရင်ဓမ္မထရဲ့အာရုံကပြည့်မြတ်။ဓမ္မထဆိုလို့ဒီဘုရင်တို့ဖြစ်သွားတော့ဘုဂုတ္တကငါတိကဘယောက်ျားမိမပြည့်တယ်လို့ရှိတယ်။ဒါဘေယသတိတတ္တဝါတို့မိနာပါစေ။ဒါဓမ္မထရဲ့အာရုံကဘုဂုတ္တကပြည့်မြတ်။ဘ
အဲဒါဆိုအောင်ပထမကလန်းကျင်းမှာဒီလိုဆိုရင်ပထမဆိုတာကိုသိရတာဆိုပြညာအာရုံပဲ။အဲဒါကမ္မထအာရုံကပြညာ။ဝိပဿနာရဲ့အာရုံကယုံနာ။ဝိပဿနာပြည့်တာကိုသိရမှာလေ။ယုံပြည့်ခုမရှိဘူးမြန်။ယုံနာသိရတယ်။အဲမဟုတ်တဲ့အာရုံကဘာလဲဆိုလို့ရှိရင်နိဗ္ဗာန်လို့အာရုံကတော့မဟုတ်ရမှာဒီလိုဆိုတော့အာရုံကနိဗ္ဗာန်လို့။အဲဒါဝိပဿနာနဲ့ဆိုလို့ရှိရင်တော့ယုံနာရဲ့အာရုံယူရတာ။အဲ့ဒီနှစ်ခုတဲ့သဘောပေါက်ဖို့လူတွေပေါ့အခုမြန်မာပြည်သူညီမလေးဟာရုံနာပေါ်မရောက်ခင်းလို့ဒါဆိုတော့ပြင်းရအယုံကိုမရဘူးလားရမလားအရင်ကဒီပြင်းရဗရမမြန်မာတို့မှာမသိနိုင်ဘူးတွန်တွဲနေတာပြင်းရဗရမမြန်မာတို့မှာမသိနိုင်ဘူးသံတွင်ကြီးကဟောပြန်ဆက်စပ်ဤညမတ်ပါဟောပြန်ဆက်စပ်ဤညမတ်ပါဗရမဤညဖောက်ပြန်กว่าဗရမကြတော့ဟောပြန်မှုရှိလားဤညဖောက်ပြန်မှုဆိုတာကပိုင်းလူဒိတာတို့အခုလူဆိုတာမရှိဘူးလားလူတိတာကကောင်းသဘောလို့လူခေါ်တာလားမင်းကြီးကိုလူခေါ်တာလားအမှန်ကအခု32ခုတော့ကိုဒါကအစ်ကိုကြီးကိုလူလို့ခေါ်တော့အခုဒီတစ်ခုဒီတစ်ခုဒီတုတ်တုတ်ပြုတ်ဆန်းနေတာနောက်ဆုံးကြတော့လောက်ရက်မခုအပေါင်းကြီးပြက်တာကလူဆိုတာသိသေးလားဟုတ်ပါဘူးဆိုတော့အဲ့လိုပြောတာဗရမကတော့အဲ့ဒီသဘင်ကိုရိမ့်လိုက်တယ်နဲ့ဟုတ်လားဗရမကတော့သဘင်နဲ့လူလို့မခေါ်ဘူးလားနောက်ရိမ့်လိုက်တော့သူကကရုံးနဲ့လူလို့မဟုတ်ရပါဘူးလားဒါနဲ့အဲ့ဒီသဘင်ကတော့ကောင်းမှမရှိတော့လည်းမာတဲ့သဘောမရှိဘူးလားရိတ်ချလိုက်တော့လည်းမာတဲ့သဘောကိုရှိတယ်ဖောက်ပြန်လို့ရှိတာအဲ့ဒီသဘောကိုပြောတာဒီကကဖောက်ပြန်လို့အမျိုးမျိုးဖောက်ပြန်တယ်ဘယ်မှာကြတော့မကိုယ်သဘောပုံမှန်ဆောင်နိုင်တယ်မဖောက်ပြန်ဘူးတဲ့အခုမျိုးလူသတ္တနာရှိရင်ဒါကိုပြောရမှာလေဘယ်မှာရုပ်နာကိုရှိဖောက်ပြန်လဲဒီပညာဗရမဉာဏ်ရှိရာပညာတန်ဆွမ်းမဟာကျောင်းမှာပညာဗရမဉာဏ်ရှိရာပညာတန်ဆွမ်းမဟာကျောင်းမှာအခုဝိပ္ပုနီမာလေးသာတန်းရတာတာလီဆိုတော့တာလီပေါ်မတန်ဘူးလားဒီသာလေးတန်နေတဲ့ဒီကကြတော့ယုံနာအာယုံကိုရှင်းနေတာအမှန်တိုင်းမပြဘူးလားပြောင်းပြောင်းနေပြီဒါတော့သာလေးတမီးတွေဘာလို့မကြည့်နေတာတော့လားဆိုတော့မေတ္တာနဲ့ရှင်းဗာနေပြရမှာအခုပြနေတာကမေတ္တာနဲ့ရှင်းတာလားဒီကနာလောကနဲ့ရှင်းနေတာလားကနာလောကဆိုမပူလားပူလားဒီလိုအခုပူလို့သာလေးကရဟန်းရှင်းဘဝရောက်နေတဲ့အမေဘာဘာဖြစ်နေလဲပူတော့မရှိသေးဘူးပူရောသားလေးကဘာထူးကြချက်ရှိဘာမထူးကြသူ့မှာပြည့်တဲ့အတွက်ကြောင့်တရားထုတ်လို့မရတာလို့ရှိအပြင်းကတန်လုံးလို့လို့ခေါ်တယ်နော်ဘုရားမလို့ဆိုကြည့်ပြင်းရဗရမမြန်ရရှိရာပြင်းရတန်ဆန်းမန္တန်ပြောင်းမှာဗရမတန်ကဘောရောက်ခွင့်မှာဗရမတန်ကဘောရောက်ခွင့်မှာပရမတန်တော်ရဲ့အပ္ပဖြစ်တယ်ဆိုဒီကိစ္စကပရမတန်တော်ကအာပုဂ္ဂိုလ်ရှိသတ္တဝါရှိယောက်ျားရှိမိန်းမရှိနာမရှိလူမရှိဟဲ့လားဘုရားမရှိတဏှာမရှိတကမလားရအောင်လားအဲ့ဒါကြတော့ပရမတန်တော်အပ္ပပြန်တော့အမှန်ကပြည့်မြတ်မြေသာကလည်းပုဂ္ဂိုလ်ဆိုတာရှိတယ်သတ္တဝါဆိုတာရှိတယ်ဘုရားဆိုတာရှိတယ်ယောက်ျားမိန်းမဆိုတာပြည့်မြတ်တယ်ဘူးလို့မရှိဘူးလားအမေဖေဆိုတာလည်းမရှိဘူးလားပြည့်မြတ်တယ်မှာပြည့်မြတ်နေတဲ့အခေါ်ရှိတယ်လို့ရှိအမေကြီးတို့အမေပေါ်မှာတရားမဝတရားတွေပြုမယ်ဘယ်ကြီးတို့ဖင်ပေါ်မှာပြုမယ်ဘယ်တရားတွေရှိတယ်ပြုနေတဲ့နိုင်ရာအထိပြုတယ်လို့မရှိဘူးလားဘာမှမနေရောက်တဲ့ခါကျတော့ဒီလိုတရားညာလို့ပြောတော့အမေပြုမှလားယုံနာပြုမှလားဘာပြုမှလားယုံနာပြုမှလားအဲဒီလိုနှစ်ခုတော့သဘောပေါက်ဖို့လိုတယ်ဟုတ်ပြီလားတပည့်ဆောင်ရောက်သွားပြီဆိုလို့ရှိရင်အဲ့ဒါဘာလို့အမှန်တမ်းပြောက်ကြတော့မှအပေပြုအောင်သွားမှာအဲဒါကြောင့်မလို့နောက်ခုကတော့သဘောပါပြီးညနေနေပြီးညဖြစ်မှာသူ့နေနေသူအရက်ဆိုတာမရှိဘူးလားပြီးညနေမှာအရက်ဆိုတာမရှိဘူးလားဒီပရမတ်ကိုကြည့်လိုက်လို့ဆိုလို့ရှိတော့ကအာဘောဓဟုတ်ပြီလားအခုအဲ့ဒါပေါ့ဒါပါလေကွာဒါအာဘောဓပဲတောက်တယ်ကွာဆိုလို့မရှိဘူးလားအေးအဲ့ဒါမျိုးတွေအမှားတွေအများကြီးရှိနေတယ်နော်ဒီဒီတော့ငါးကြီးတမ်းဒါပါလေကွာဒါဓာတ်ပဲကွာတတ်တယ်ကွာဆိုတတ်တယ်လို့ရှိတာလေ
အင်းကြောင့်မလို့တစ်ဖက်ဆုံးကိုရောက်မှာပါလို့အဲ့ဒါသိတယ်လို့အကြည့်ကြည့်တယ်။ဘုရားပြညာဗရမဉာဏ်ရှိရာဉာဏ်ရှိရာဉာဏ်တန်ဆွမ်းမင်္ဂလာကြောင့်မှာဗရမတန်ကဘာရဖြစ်မှာမကုသတင်းတလေလန်းပါမကုသပဲတော့မှာတကယ်ကျင့်တော့အလေလန်းကိုသွားဒေနမကွာအလေလန်းမိတိမပရိပဒါလားဟုတ်ပြီလားအဲဒါကြောင့်မလို့ကြည်လိုက်နေဆိုလို့ရှိရင်အခုသားလေးလို့အခေါ်အဖြစ်မရှိဘူးလားရှိလားအခေါ်ရှိဟုတ်ပြီလားတကယ်ကြည်လိုက်တဲ့အချိန်ကကျတော့သားပြေးမှလားယုံနာပြေးမှလားအဲတကယ်ကြည်တာကယုတ်အရှိငံအရှိဟုတ်ပြီလားဘုဂဝတ္တဝါကမရှိဘုဂဝတ္တဝါကပါလေဘုဂဝတ္တဝါကမရှိပြင်းဟောပြီလားအခေါ်ရှိတယ်သူကရှိတယ်တကယ်ရှားတော့ရှိလားအဲဒါကြောင့်မလို့သာသနာနဲ့လောကနေနေတော့ရှိတယ်ဒါပေမဲ့ဒီလိုတည်းကဉာဏ်နဲ့ကြည့်တော့သာတွေ့မှလားယုံနာတွေ့မှလားဒီဘုဂဝတ္တဝါတွေ့မှလားယုံနာတွေ့မှလားအဲဒါကြောင့်မလို့အရှိရခန္ဓာကိုယ်မှာကြည့်လို့ရှိရင်အရှိရမရှိရအသိရလို့ခဏမျိုးလဲသုံးမျိုးအရှိကယုံနာအရှိမရှိကပုဂ္ဂိုလ်တ attva မရှိကပါလေ။ယောက်ျားမင်းကလည်းရှိတာ။အဲမရှိ။အဲ့တော့အရှိဆိုတဲ့ယုံနာမျိုးကိုရောက်သွားရင်မရှိဆိုတဲ့ပုဂ္ဂိုလ်တ attva မပြောက်သွားဘူးလား။ဟေးအရှိဆိုတဲ့ယုံနာမျိုးရောက်သွားလို့ရှိရင်မရှိဆိုတဲ့ဒါအပြင်းလည်းမပြောက်သွားဘူးလား။ယောက်ျားမင်းကပြင်းလည်းမပြောက်သွားဘူးလား။အဲဒါကြောင့်မလို့အရှိဘောကိုအတိလေးနဲ့ပြန်အတိဆိုတာကလည်းဉာဏ်။အတိဘောကိုဘယ်လိုအရှိဘောကိုဉာဏ်ရောက်သွားရင်မရှိပြင်းလည်းမပြောက်သွားဘူးလား။ရောက်သွားတယ်အဲ့ဒါကဘာလို့မတိလို့ကြောက်သွားတာဟုတ်ကဲ့လားဒီနေ့ကျတော့ပုဂ္ဂိုလ်ကြီးနဲ့လက်တော်ကြီးနဲ့အပြင်အပြင်နဲ့လောကနေတော့မရှိဘူးလားအဲ့ဒီနှစ်ခုကလည်းလူအဲ့ဒါပြီးဖို့လူသေးလားအရမလို့ဆိုကြည့်အမိပညာနေရတုမာမိပညာနေရတုမာအမိရဲ့ပညာတွေမရှိဘူးလားအဲ့ဒီအမိပညာနေရရှိတဲ့အချိန်မှာကျတော့ဒီကပြညာပြောက်သွားလို့ရှိရင်ဘယ်လိုဘာရောက်သွားလို့မျိုးလို့ရှိရင်ယုံနာဘာရောက်ပါမလဲယုံနာရောက်သွားပြီဆိုလို့ဒီယုံနာပေါ်အတိရောက်သွားပြီဆိုလို့ရှိရင်အမှန်မရှိအမှန်ဖြစ်သွားလားအမှန်ဖြစ်သွားပြီအဲ့တော့မျိုးလို့ကြည့်ရမှာကဘယ်လိုမြင်အောင်ကြည့်ရမှာလဲယုံနာကိုမြင်အောင်ကြည့်ဘာလို့မြင်အောင်ကြည့်ရအဲ့ယုံနာမြင်အောင်ကြည့်တဲ့အချိန်ကကျတော့မြင်အောင်လည်းကြည့်လို့မရဘူးလားဆိုင်နဲ့ကြည့်လို့မရဘူးလားရက်ချင်းနဲ့ကြည့်လို့မရဘူးလားအေးအဲ့ဒါမှကြည့်ဖို့ကြည့်နေတဲ့ဘယ်လိုသိကြည့်အလုံးမြာအိရိယာသင်္ခါမရွေးမြင်အလုံးမြာအိရိယာသင်္ခါမရွေးမြင်မိမိတို့ဒီတရားကခဏကြည့်ရမယ်တရားလားတစ်ပတ်လုံးကြည့်ရမယ်တရားလားတစ်ပတ်လုံးကြည့်လို့ရှိရင်ဘာလောက်သာပါမယ်တရားလို့မေးဦးမလားဘာလို့မမေးရလဲဆိုတော့ဘယ်လုံးလုံးနေနေရှုလို့မရဘူးလားဘယ်လုံးလုံးနေနေရှုလို့မရဘူးရှုလို့ရတယ်အလုံးနေရာဘယ်နေရာရောက်နေနေရှုလို့မရဘူးလားဘယ်ချိန်မှဖြစ်ဖြစ်ရှုလို့မရဘူးလားဘယ်ဣရိယာပုနဲ့ဖြစ်ဖြစ်ရှုလို့မရဘူးလားဒီအဲ့ဒါကြောင့်မလို့ဒီတရားကတကယ်လို့ရှုရမယ်ဆိုတော့ဘယ်နေရာရောက်နေနေရှုနိုင်တယ်ဘယ်လုံးလုံးနေနေရှုနိုင်တယ်ဘယ်ဣရိယာပုနဲ့ဖြစ်ဖြစ်ရှုနိုင်တယ်ဟုတ်ပြီလားအဲ့လိုရှုတဲ့ပွားတဲ့အချိန်ခါမှာဒါဘုန်းကြီးတို့အကျဉ်းချုပ်တာပြောကြတယ်ရှုတဲ့ပွားတဲ့အချိန်ခါမှာအခုတော်တော်ထိုင်ဆိုတော့ရှုတယ်ပေါ့ဒါရှုတဲ့အချိန်ခါကျတော့အထိုင်းကြိုင်နာမှုကျင့်မှုကံမှုခဲမှုဆိုတယ်မလားဟုတ်လားလာလို့ရှိရင်ဒိဋ္ဌနာယံဒိဋ္ဌံဆိုတာဒီနာရာကိုဒိဋ္ဌနာယံဆိုတာမိမိရှုနေတဲ့နာတိယမခံရမှာဒီဘောနေတဲ့ဘောကိုရှုနိုင်တယ်ဆိုလို့ရှိရင်အဲ့ဒါဒိဋ္ဌနာယံခေါ်တယ်ဒါပဲလို့မှကိုရှုလို့မရတော့သိပြီးတော့နာပါလေကျင်ပါလေစိုက်ရတယ်ဆင်းတာလို့ဆိုဣရိယာပုတ်ကကျင်းလို့မရဘူးလားရောင်းပြင်ပြီးတော့ရှုလို့ရတယ်နော်မကြောင်းကောင်းမကြင်ကောင်းလို့ခင်ဗျားဟောလားမဟုတ်ဘူးအဲ့တော့တကယ်ဘုရားကြီးကလည်းညီကတော့ဘာပြောတာလဲဆိုတော့ရဟန်းများဥစ္စာတော်ကိုသိရင်မူဒုက္ခဆိုသိရင်မူဒေါမနကတန်လာနေအာထုတ်တဲ့သစ္စာလေးပါတရားကိုမသိနိုင်ဘူးကိုသိရင်ဆိုသိရင်တန်လာနေအာထုတ်တဲ့သစ္စာလေးပါတရားကိုမသိနိုင်ဘူးတရားတို့မရနိုင်ဘူးရဟန်းများဥစ္စာတော်ရှင်ပြတော်ကကိုချမ်းသာမှုဒုက္ခစိတ်ချမ်းသာမှုဒေါမနကနေတကွာအာထုတ်ပါကလည်းသစ္စာလေးပါတရားကိုသိနိုင်လေအဲ့တော့ဣရိယာပုမသိရမပြောင်းမှဆိုလို့ရှိရင်ကိုသိရမလားချမ်းသာလားသင်ရင်းနဲ့အားထုတ်လို့တရားရမယ်လားမရဘူးတဲ့သင်္ခေတောကကိုချမ်းသာမှုတို့ကစိတ်ချမ်းသာမှုသမဏတဲ့တို့ကအားထုတ်မှသာလေရနိုင်တယ်ဒါကြောင့်မလို့သင်ရပါတဲ့မနေနိုင်ပါဘူးဆိုဣရိယာပုပြင်နိုင်တယ်ပြောင်းနိုင်တယ်ပြင်ပြောင်းလို့အားထုတ်လို့ရတယ်ဟုတ်ပြီလားပြင်ပြောင်းခြင်းကြောင့်အကျိုးတူ၄ချက်တောင်ရတယ်
အေးရဖို့ပြင်းနေတာအကျိုးလူပဲမရှိရလေးချက်တောင်ရလေးချက်ကပါလေဆိုဒုက္ခဝေဒနာပြင်းထားမဖြစ်ခြင်းအေးခြင်းမှုဓမ္မတိရာခြင်းအထုပ်ရဲ့ကမ္မထံတိုးဝါခြင်းတရားသူရာခြင်းဒါမျိုးချက်နဲ့အေးရဖို့ပြင်းနေတဲ့ချိန်မှာပြင်းနေတဲ့လုံးနေမှာပြောင်းမယ်ပြင်းကြောင်းတော့အထုပ်မဲ့ခြင်းဒုက္ခဝေဒနာပြင်းထားတာမဖြစ်ခြင်းဒီခြင်းမှုဓမ္မတိရာခြင်းအထုပ်ရဲ့ကမ္မထံတိုးဝါခြင်းတရားသူရာခြင်းတို့အကျိုးလူလေးချက်ဖြစ်တယ်နော်ဤဉာဏ်ကိုပြင်းနေတဲ့ဇမန်တို့မြင်ပြီးမပြီးဘူး။ရောင်းနေတဲ့ဇမန်ပြောင်းနေတဲ့ပေးသေးပြီးတော့အထုမယ်ဆိုရင်အပြစ်၄ချက်ဖြစ်တယ်။အပြစ်ပဲနှစ်ချက်။ပြင်းနေတဲ့ဇမန်ပြင်းနေတော့အမတ်တို့ပြောင်းနေတဲ့ဇမန်ပြောင်းမတော့အမတ်တို့ပဲနဲ့ပေးသေးပြီးတော့အထုမယ်ဆိုရင်အပြစ်၄ချက်ဖြစ်တယ်။တရားထုတာကအပြစ်ဖြစ်ကုန်လားအကျိုးရပါလား။အခုမပြင်းမပြောင်းနေတဲ့ဒီအထုတို့မပြင်းတော့မပြောင်းတော့မပြင်းရမပြောင်းပါဘူးလို့ဆိုရင်အထုမယ်ဆိုအပြစ်ပဲနှစ်ချက်ဖြစ်။ဒုက္ခဝေဒနာပြင်းထန်သွားဖြစ်ခြင်းဒီကြည်မှုသမာဓိမရာခြင်းအထုတဲ့ကမ္မထံပြည့်သွားခြင်းတရားတို့မရာခြင်းအထုကတရားတို့ရဖို့အထုတာဖြင့်တရားတို့မရာဖို့ဆိုတော့အထုကျွတ်နေသေးလားမနှက်တော့ဘူးအဲ့ဒါကြောင့်မလို့တရားအထုတဲ့နေရာမှာအယူဆမှန်ကန်ဖို့အယူဆတတ်ဖို့အရေးမကြီးဘူးလားအင်းမနာအရေးကြီးတယ်အင်းမနာအရေးကြီးတယ်အဲ့ဒါကြောင့်မလို့ဣရိယာကိုပြင်းနေတဲ့အချိန်မှာမပြင်းရဘူးလားပြင်းရတယ်ကြောင်းနေတဲ့အချိန်မှာမကြောင်းရဘူးလားရောက်ရမယ်ပြင်ကြမှာတော့အထုမသိမသာဆင်းရဲတာကတရားရတဲ့မိသိမပရိပဒာမိဟုတ်ကြလားအဲ့လိုဒီနေ့ကြပြီဆိုလို့ရှိရင်ရှုပွားမှုကပထမရှုပွားမှုကပါလေပထမအေးဆိုကြည့်ရှုပွားမှုကပထမရှုပဒိဋ္ဌိချာရှုပွားမှုကပထမရှုပဒိဋ္ဌိချာရှုပွားမှုကပထမရှုပဒိဋ္ဌိချာဘာလို့ပြောကြတဲ့ရှင်မိအတိုင်းရှင်မိတွေကရှုပွားမှုမရှုရမှာရှုရမှာလားရှုပါလေရှုပွားမှုကပထမဘာလို့ကိုရှုတာလဲဆိုလို့ရှိရင်သိဖို့ရှုတာဘာလို့ကိုရှုတာသိတော့ဘိုင်းနေပိတာတွေကမသိခြင်းလားသိခြင်းလားမရှုဘဲနဲ့သိခြင်းလားဘယ်လိုသိခြင်းလားရှုပွားမှုကပထမနော်ရောက်ပြလို့ရှုပါမှုကပထမရှုပါဒီဒီချာရှုတော့လေသားလေးလို့ဆိုတော့ရှုတော့ရတော့သမီးလေးသမီးလေးဆိုတော့အခုဘိတ်ကညီမလေးဘယ်လိုရှုနေလဲရောက်နံကိုရှုတော့လားသားလေးရှုနေလားဒီအဲ့ဒါရမှာလားသမီးတည်းကရှုဖို့လိုတယ်ဟုတ်ပြီလားအဲ့ဒါရှုပါမှုကပထမဟုတ်ပြီလားဘာပထမလဲကျူးကျူးမှုကပထမကျူးကျူးသိမြင်မှုကဒုတိယရှုကသိမြင်မှာသိမြင်မှုကဒုတိယသိမှရှုမှသိမြင်မှာသိမြင်မှုကဒုတိယရှုမှသိမြင်မှာသိမြင်မှုကပါလေဒုတိယတဲ့ဟုတ်ပြီလားဒီနေ့ဒီကရှုရင်မသိဘူးလားသိမှာလားသိမယ်အခုကိုရင်လေးနဲ့မရှုနေဘူးလားကိုရင်လေးကမေတော်ဘေးတဲ့ဘိက္ခုနီမှလည်းမရှိဘူးလားကိုရင်လေးကဘယ်မှာရှုတော်ထဲမှာရှုဟုတ်ပြီလားမိခင်ဘိက္ခုနီမှကဘယ်မှာရှုကျောင်းမှာအထုတ်နေတယ်နော်တရားထုတ်တဲ့အခါကျတော့နေရာဌာနကလည်းအရေးမကြီးဘူးလားနေရာဌာနဘုရင်ကအာဝါဒဆိုတဲ့တပ်ပံရကလည်းအရေးကြီးတယ်ကိုယ်နေကတော့တော်တယ်မှာမြတ်မြတ်တရာအာထုံပြီးအဲ့ဒါလိုနေစဉ်ပေါ့နေတဲ့ဘိက္ခုနီမကြီးကတော့တားစိတ်နဲ့တရားမရဘူးဆိုတော့ဘုန်းကြီးပြောပြပြီးပြီနော်ကိုယ်နေကအဲ့လိုတရားအာထုံနေစဉ်အချိန်ခါမှာဒီနေ့ညင်သန်းကောင်ရအချိန်ဒီအချိန်နဲ့ဒီနေ့ညင်သန်းကောင်ရအချိန်မှာကိုယ်နေတရားအာထုံနေစဉ်အနွန်တော်ရကိုယ်နေဖယ်ချင်းအာထုံတာဆိုကြအောင်ကိုယ်နေဖယ်လို့ချင်းအာထုံကိုယ်နဲ့အိတ်ကုန်နေကင်းကြီးတော့အထုတ်တဲ့အိတ်ကုန်ဟိုကိုရင်လေးကအသာတန်းမှန်ရအောင်အထုတ်ရအောင်အဲလိုတန်းမှန်ရအောင်အထုတ်နေတဲ့ချင်းကမှဒီနေ့ညမှာတခါတည်းကြောတောတော့လင်းထိန်လို့လာကြောတောတော့အယောင်ဒီတခါတည်းလင်းထိန်တဲ့ချိန်မှာလာတဲ့ချိန်မှာကျတော့ကိုရင်လေးကဟာဘယ်လိုလဲလင်းပါလားကြည့်လိုက်တော့တော်တော်ကြာကြတော့ပြမာကြီးပေါ်လာအဲအလင်းလေးကလည်းကိုရင်လေးအနာဘာကြီးရောက်လာပြမာကြီးဓမ္မကြီးရောက်ပြီတော့ရောက်ထလာကိုရင်လေးကဓမ္မတရားအထုတ်နေတာဘာမှကိုရင်ဆိုတော့ကြောက်မှာဟုတ်ပြီလားဓမ္မကြီးဆိုပြီးတော့ဓမ္မကြီးရဲ့လို့ဆိုတော့ရုပ်ကြီးဘယ်ကရှင်ကြီးတွေ့ပါလားဓမ္မကြီးအဲ့ဒါရောက်ထလာဓ
ဒီပြမကြီးကဘာဖြစ်လို့ရောက်လာတာလဲလို့မေးလို့ရှိရင်ဒီပြမကြီးကကိုရင်လေးနဲ့တရားအထုတ်ဖို့အထုတ်ပြမကြီးရဲ့ကိုရင်လေးနဲ့ပဲလို့ဒီပြမကြီးရဲ့အဲရောက်ဘယ်နည်းပိစာတွေဟာဒီဓမ္မမိတ်ဆွေဆိုတာသိအကြီးကြီးလို့ကြံဖို့သိရှိတယ်ဓမ္မမိတ်ဆွေနော်ပြမကြီးကဘယ်လိုပြမကြီးလဲမလို့ရှိရင်ဘယ်နည်းအတိတ်ကြောင့်ကိုရင်လေးရဲ့အတိတ်ကြောင့်ကိုပြန်ပြောဖို့တော့ပြောမယ်ကိုရင်ဒီကိုရင်လေးအတိတ်ကြောင့်ဘယ်နည်းကိုမနေ့ကတည်းကနည်းနည်းပြောခဲ့တာကဘုဒ္ဓဘုရားမြတ်စွာဘုရားလက်ထက်တော်ကိုရင်လေးဒီအမျိုးကောင်ကမရောက်ကြဖြစ်တော့ဘုဒ္ဓဘုရားမြတ်စွာဘုရားတော်မှာသူ့မပန်းရဘူးလားပန်းခဲ့တယ်အေးသိက္ခာတပတ်ကတိကဖွယ်ပြီးတဲ့နေကံဝန်စားပါလို့ပန်းခဲ့တဲ့သူ့မရှိဘူးလားအဲ့လိုနဲ့ပဲသူဒီလူဘဝနဲ့ဘဝလူဒီနတ်ပြည်သုံးဆိုင်နေရာနဲ့ကနေကတော့ဘယ်လိုဒီဘဒ္ဒကဘာတို့ရောက်လာဒီကဘာလဲဘဒ္ဒကဘာဆိုတော့ကဘာတသိမ့်မကုန်သွားဘူးလားအဲ့ဒီကဘာတသိမ့်ပါအောင်မအဲ့ကိုရင်လေးဒီအပေကြလားအဘဲတို့တကယ်မှမကြဘူးနော်အဘဲတို့ဒီတိမ်မှမကြောင်းနဲ့ကိုရင်လေးဒီအဲ့လူပြိနေပြီဆိုရင်ဆိုင်နဲ့ဘဒ္ဒကဘာကြတော့တတ္တဝမြတ်စွာဘုရားလက်ထက်မှာသွားတော့မှအမျိုးကောင်ကမရောက်ကြတကယ်ကြီးဘယ်လက်ထက်မှာတတ္တဝမြတ်စွာဘုရားလက်ထက်မှာအမျိုးကောင်ကမရောက်ကြဖြစ်တော့လေအဲ့ဒီအချိန်မှာတတ္တဝမြတ်စွာဘုရားသာသနာနောက်ပိုင်းမှာဖြစ်တယ်လေဒီဘက်မှာမဟုတ်ဘူးတတ္တဝမြတ်စွာဘုရားပြိဋိဘံစံပြီးတော့နောက်ပိုင်းသာသနာထုတ်တဲ့အချိန်မှာသွားဖြစ်တာဟုတ်ပြီလားတို့ပြအချိန်မှာဖြစ်ပြီးတဲ့အချိန်မှာတော့သူကလည်းယဟဝိတောသာသနာနောက်ပိုင်းဆိုတော့ယဟန်တွေကအနေထိုင်တွေကအင်မတန်ပေါ့ကုန်နော်အခုပဲဘုရင်တစ်သိက်တည်းငယ်နေတဲ့ခုချိန်နဲ့ရှင်နေဟန်တွေနေတာထိုင်တာတူလားပေါ့ကုန်ပြီအနေထိုင်တွေလည်းပေါ့ကုန်သာရိပုတ္တရလည်းပေါ့ကုန်ပြီဟုတ်ပြီလားသာရပိတပုဂ္ဂိုလ်တွေလည်းရှားကုန်ပြီအနေထိုင်ကောင်းပုဂ္ဂိုလ်တွေလည်းမရှားဘူးလားရှားကုန်ပြီဒါသာသနာထုတ်လာတယ်လို့ခေါ်တယ်နော်အဲ့ဒါဘုရင်တစ်သိက်တည်းကပြိထားပြီးတော့ဩသာသနာကြီးကထုတ်လာပြီတို့တော့သောတာပတိပြင်ညာကြာမှာအထုမှလို့စိတ်ကလေးပါလိမ့်မယ်ကျောင်းတော်မှာဖြစ်ကြလားကျောင်းတော်မှာတော့မဖြစ်သေးဘူးရှင်းရင်ဒီတဲ့ကောင်းတဲ့သာသနာနဲ့တွေ့ခါလာဒီနေ့အခြေအနေသိုးလာပါလားသိုးလာမှာသာသနာဆုတ်ပုံကိုကြည့်နှစ်ဖက်ဆုတ်တာကိုကြည့်လူပိုင်းကလည်းပဲကြည့်မိမိတို့ရဲ့အခိုးတွေအမှားတွေကိုစိတ်နေစိတ်ထားကိုမိမိတို့ကနှီးလားနှီးပါဘူးဒါကမိမိတို့ရဲ့စိတ်နေစိတ်ထားကိုသာသနာမိတွေကနှီးလားမနှီးဘူးလူကကလည်းအဲ့လိုဆုတ်သွားတာဒီသာသနာဘက်ကလည်းကြည့်ပါဘုရားရှင်ဆရာတော်တပည့်တော်မူတဲ့အဲ့လိုဆရာတော်မင်းတော်ကတပည့်တွေကအစာရ။အေးနောက်ကအဲ့တပည့်တခါကတပည့်ကဆရာတက်ပြတော့တပည့်ကျန်တယ်မူတော့တပည့်ရဲ့တပည့်ကလည်းအဲ့ဆရာကိုပြီးမှလား။အဲ့ဒါလို့ဆုတ်ဆုတ်သွားတာသာသနာကဒီဘက်ကလည်းဆုတ်ဒီဘက်ကယဟန်ဘက်ကလည်းဆုတ်အဲ့ဒါမိမိတို့ခုအခြေအနေအများကြီးတော်သေးတယ်ဒီလိုလို့ဒီတဲ့ဆုတ်ဖို့ပဲကြည့်တယ်ဒီအချိန်မှာကြိုးစားရမှာနော်အဲ့ဒါအဲ့ဒါမှသူတို့အမြဲတမ်းသာမရောက်ကြဘူး။ယဟန်ဝိတ္တရှင်ကကြတော့သူတို့ကနေကြည့်လိုက်တော့သံဃာတွေကအနေတိုင်းလေးကဆုတ်ယုံသူတို့နေကြတဲ့ရှင်ကကြတော့သူတို့ကစဉ်းစားတယ်။တငယ်ချင်း9ပါးဘယ်နှပါးလဲ9ပါး။ယဟန်တော်တငယ်ချင်း9ပါးတငယ်ချင်းတို့တဲ့ကတ္တဝဉ္စရဲ့ဗြဟ္မိသန္ဒနာကဆုတ်ယုံပြီ။ဆုတ်တဲ့ရှင်ကလည်းယဟန်သံဃာတွေကအနေတိုင်းလေးကပေါ့ကနဝိနည်းပိဋကဘုရားလည်းမလေးစားတော့ဘူး။အဲ့ဒီတိုင်းနဲ့အများနေတဲ့အတိုင်းတိုက်ပြီးတော့နေကြမယ်။အများမောကရိတ်တို့လည်းမောကရိတ်ပေါက်ဆိုသလိုအဲ့လိုနေမယ်ဆိုလို့ရှိရင်တော့သူသေးလို့ရှိရင်အပေပြမှာမကြဘူးလား။အနေမကောင်းရင်ပယ်သွားမှာလေ။အပေသွားမှာဟုတ်ပြီလား။အပေကလာခေါ်တယ်လားကိုယ်အနေမကောင်းလို့အပေပြမှာလား။ကိုယ်အနေမကောင်းလို့အပေပြမှာ။အခုလူ့ဘုံဌာနဒုရကမှာလည်းသူ့ဥဒေတာသူ့ဥသာကိုသူ့အင်ရကျုံစသဖြင့်အပေရဲ့ကြက်ကြဲအရက်ောက်ဆိုပြီးအပေမသွားဘူးလား။အပေကလာခေါ်တယ်လားကိုယ်ကအပေကိုဖောက်တာလား။အဲ့ဒီမကောင်းတဲ့လူတွေမကောင်းတဲ့လူတွေပြောမကောင်းတဲ့လူတိုင်းနဲ့ဘာကုံဆောက်တာလဲအပေကုံဆောက်တာကောင်းတာပြကောင်းတာပြကောင်းတာကြမ်းတော့ဘာကုံဆောက်တာလဲလူကုံနတ်ကုံဆောက်တာဟုတ်ပြီလားတရားတော်မှာပြညာကျုပ်ကအဲ့ဒီလိုရှင်တော့မိစ္ဆာကမတော်ဘူးလားလမ်းရှင်တူလားမတူဘူးအပေကလည်းကိုယ်လမ်းခေါ်ဘူးဟုတ်ပြီလားနတ်ကြီးကလည်းကိုယ်လာခေါ်မှာလားကိုယ်ကိုကံပြုတော့မှဒီကုသိုလ်ကလည်းနတ်ကြီးကိုကိုယ်အကုသိုလ်ကံပြုရင်အကုသိုလ်ကကိုယ်ကိုအပေမချဘူးလားဒီနေ့တော့မကြည့်ညာကျုပ်ကိုအထူးကြီးမိဂံကိုမရောက်ဘူးလားလမ်းစဉ်ကျူလားမကျူဘူးအဲ့ဒါကြောင့်လို့အပင်ရကြောက်ရကောင်းတာလားကိုယ်ရမကောင်းဘူးကကြောက်ရကောင်းတာလားအေးနတ်ကြီးမိဂံကဘုန်းကြီးတပိဋကတိလူကြီးနတ်ကြီးကလူချင်းရာဆိုရမဲ့လေအလိုလိုရပါလားကုသိုလ်ရှိမှရပါလားအေးမိဂံဆိုတာလည်းအလိုလိုရမှလားတရားထုံးမှရမှလားတရားမထုံးဘဲနဲ့ဆူတောင်းလို့ရမှလားမရဘူးအဲ့ဒါနဲ့ဆိုတော့တငယ်ချင်းခုနှစ်ပါးတို့ဒီလိုနေတော့မဖြစ်တော့ဘူးဒီဘဝမှာသိခြင်းနဲ့သိမသိခြင်းနဲ့သိနေတရားရာသိနေမြည်ကြည့်မသိနေမက်ဖို့သူတို့ကဖြစ်လို့လောကဘဝမှာကြိုက်နေသိခြင်းမြည်ကြည့်မဖြစ်လားမသိလို့သိရင်ရွှေချီးလို့မလားဟုတ်လားဒါမင်းသိတဲ့မှာပြောတာအခုကျတော့သိနေမြည်ကြည့်မသိနေမက်ဖို့တို့တရားကျင့်ရဖို့တကယ်ချင်းခုနှစ်ပါးအဲ့ဒါတခါလေသူတို့
။တပည့်ကြီးခင်ဗျားတွေနဲ့တို့တော့တရားအထုတ်ဖို့နေရာလိုက်ပြီးတော့ရှားရှား။ဒါကြတဲ့ချိန်ကတော့တောင်းကြီးကလုံးတွေ့တော့ဟာတောင်းကြီးကလည်းမြင်းနေမြင်းနဲ့မတ်တက်တဲ့တောင်းကြီးဒီတောင်းကြီးကိုဒီတိုင်းတက်လို့များလေကားထောင်ပြီးတော့မှတို့ကျက်လို့ရတယ်။အဲဒီကတော့တောင်းပေါ်တဲ့ချိန်မှာကျတော့အကြီးဆုံးချိန်ကြီးကပြောကြတယ်ငါရှင်တို့ကိုယ်အသက်ကိုကိုယ်ငဲ့ွက်မယ်ဆိုရင်တော့အခုကပြန်ချင်းကြဒီတောင်းပေါ်မှာကအဲ့လားသောက်ဆံရှင်းဖို့လည်းမလွယ်တော့ဘူးဒီကတော့တို့ကန်ချဒီကတော့ကန်ချတဲ့ချိန်ကတော့ဒီတောင်းပေါ်မှာအတုံးနဲ့ဆိုတော့ခဏရဲ့ဆိုရင်မသေးဘူးလားခဏရဲ့ကြောင့်ဓမ္မအသက်ကပဲမြည်ရတယ်ခဏရဲ့ဆိုတော့ခဏရဲ့ကြောင့်တို့သေးကြခဏရဲ့အရင်တရားရရမရတော့ဖြစ်ပါလေသိမှာဟုတ်ကဲ့လားဒီဘုန်းကြီးငိတ်တာတွေဖဲတောင်းတော့တက်မလဲအဲ့ဒါတောင်းတော့ရမ်းတော့ခဏကတည့်ပြီးတော့မှအေးငါကျင်လို့ကိုယ့်အတက်ကိုအာရိယကြည့်လို့ရှိရင်တော့ကိုယ့်အတက်ကိုမဲ့ပြတ်မှဆိုရင်တော့အသာအခုဒီကကိုတာမချပြင်ချင်းကြအရှင်ဘုရားတို့တက်လာတော့ငါစိတ်တူသဘောတူတက်လာတာဒါလို့ဆိုအရှင်များတို့မဲ့ပြတ်ရမှလေဒီလိုသလုံးကြည့်ကဲသဘောတူတယ်ဆိုဒီကကံချက်လေကံချက်လိုက်လေကံကံကြတဲ့ချိန်ကကြတော့ဈာန်တော်ခဏပါတော့ငါရှင်တို့တဲ့တို့ပါသေးလို့ရှိရင်အဲ့ဒါတရားရရမရလို့ရှိရင်ဒီဒီနှမျိုးပဲရှိတယ်အဲ့တော့ပောကတနာအထုတော်တော့မဖြစ်တော့ဘူးကိုယ့်ဟာကိုအဲ့ဒါကြိုးစားကြဆိုတော့မှသစ္စာပင်ဝါဒပင်အောင်မေယာအတိအသည့်ယူပြီးတော့ကအဲ့ဒါကိုတော်ဒီတရားထုတ်တော်တာလေတရားထုတ်တော်ကဘယ်နှစ်ပိတ်တည်းဒီမှာကဗနည်းရတယ်လို့တော့လေဗနည်းရတယ်ရှိတော့တယ်ဟုတ်ပြီလားဒီလိုခေါင်းကထွက်လို့လည်းမရတော့ဘူးအဲ့တော့ဒီတောင်မှာသုတေမသုတေအဲ့တော့ပောဝတနာသူတို့အမတုပဲနဲ့နေနေသားကမရဏတတိပွားပါသူတို့အာထုတ်နေကြတာဘာပွားပါအာထုတ်ကြလဲမှန်ပါဘူးအဲဆိုကြီးငါ့အသက်ဒီမှန်ပါဘူးမငဲပါကမှန်ပါဘူးငါ့သေခြင်းဒီမှန်ပါဘူးငဲပါကမှန်ပါဘူးငါဒီမချို့ဧကံအမအားခြင်းသေရမှာပါကသေရမှာပါငါဒီသေခြင်းဒီအချောင်းရှိသတကားသက်ဒီမမြဲသတကားသေခြင်းဒီမြဲသတကားဘာမမြဲတာအသက်ကမမြဲဘူးသေခြင်းကမြဲတယ်အခုသေတော့မယ်ခொနည်းကြံတာဖြစ်မှလဲသေမေဟုတ်ပြီလားအဲ့တော့ပောပတနာအထုတ်လို့ရမလားရပါဘူးရပြီတော့ဘယ်နည်းကြံသေးမလဲအဝေးရှိသေးတယ်။အော်သူတို့ကခွန်ရက်ပောပခွန်ရက်ကြတဲ့ချိန်ကကြတော့ကဲသတိလစ်လို့ရမလားမရပါဘူး။အာတခါတည်းအပြုကအာရုံနဲ့ရှိတဲ့ညနေတဲ့အောင်ကတခါတည်းသင်သေးတော့မယ်သင်သေးတော့မယ်ပောပတနာအထုတ်လို့မဖြစ်ဘူးဆိုတော့တစ်ချက်ရှုသွင်းလိုက်လို့အေးပါဘယ်လိုရှိခွန်ရရောရှုထုတ်လိုက်လို့မေးပါရောလို့အလွတ်ခံလို့ရမလားမရပါဘူး။ဒိဋ္ဌိနဲ့ဟောဒီအရောက်ခံလို့ဖြစ်မလားဟုတ်ပြီရောက်ပါသလိုဆိုရင်တော့မှသေဝေးကြီးကမနည်းဘူးလားနည်းလားနည်းနည်းနည်းတာခွန်ရည်ဟုတ်ပြီလားအဲ့လိုဖြစ်တဲ့ချိန်ကလည်းသူတို့တခါလဲကျိုးသားပါးကနဲ့တရားကိုရှင်းပြကြို့အထုတ်တာသေဝေးကလက်တို့နေတာနော်ယောဂီတို့ခါလက်တို့ကအထုတ်တာဟာသူတို့ကတော့လက်ကနာအိမ်ကြမယ်တပည့်ခါအိမ်ကြမယ်ပေါ့ဟုတ်ပြီလားအခုတပည့်ခါနှောက်ကပါပင်သေးသွားအဲ့ဒါအေးအေးဆေးဆေးပေါ့ဟုတ်ပြီလားဘုရားကအိမ်များဟာလားသေရဟာလားသေရမှာဆိုတဲ့ချိန်ကကျတော့ခုနပြောသလိုအဲ့ဒါသေလို့ရှိရင်တို့ကလည်းနတ်ကြီးတော့အနည်းဆုံးမရနိုင်ဘူးလားအဲတို့လောကဘဝနဲ့သေနေသေးညီကြီးဆိုတာတို့ကတိလာလို့ရှိတဲ့ပုံစံတွေတကယ်တရားနဲ့ကျိုးစားတဲ့ပုံစံတွေဆိုတော့တကယ်ကတို့ကမဲ့ခွန်နေကအာထုနှမ်းတော့အာထုကလည်းနတ်ကြီးနှမ်းအာထုတာဒီဘဝမှာဆိုမဲ့ခွန်နေကရအောင်အာထုမယ်ဆိုအဲ့ဒီတခါတော့ကျိုးစားလိုက်တာငါတည်းခွန်ရက်ပဲခံတော့လေဘာလို့ခံမလဲအများဆုံးခွန်ရက်ရှိဟုတ်ပြီလားဒီကြားလိုက်လည်းမသိနိုင်ဘူးလားအဲသူတို့ကခွန်ရက်တော်မတူတဲ့နေ့ငါတည်းဒီနေ့တည်းများအသက်ရှင်တော်ပါပြီငါဒီရအောင်လို့အားထုတ်နေအဲဒီလိုကြတော့ငါတည်းဒီနေ့လောက်ရှင်တော်ပါပြီအဲဒီလိုကြလဲငါတည်းဒီနေ့နေ့တည်းမှာအသက်ရှင်တော်ပါပြီညီနီကကကိုမရဏတတိဝါပဲတော့ရှိနေတာဟုတ်ပြီလားအဲဒါကြတော့ငါအတက်ကဆွန့်တထစားလို့ရှိရင်အသက်ရှင်တော့အတက်ကြတော့ငါ့ကိုဆွန့်တော့ကလေးဆွန့်တထစားရဲ့ထွဲလောက်ရှိရင်တော့ပါဘူး။ဒါကြတော့အမလေးဆွန့်လေးမလောက်စားလို့ရှိရင်တော့ပါဘူး။ဒါကြတော့ငါအတက်ကထွက်လေကဝင်လေဝင်လေကထွက်လေဒီလောက်ကလေးအတက်ရှိရင်တော့ဒါကြတော့ငါဆွန့်တလို့ခေးစားအတက်ရှိရင်တော့ပါဘူးဆိုတော့အဲ့ဒီလိုမတရားတဲ့တွေကိုနိတိကကဘွားတော့အထုတ်တော့အားလုံးလုံးငါရင်လေကြလိုက်ကြတော့အကြီးဆုံးခြေကြီးရဟန္တာပုဂ္ဂိုလ်ဖြစ်သွားပြီ။အကြီးဆုံးခြေကြီးဘာဖြစ်သွားလဲ။ရတာပုဂ္ဂိုလ်ဖြစ်ပါတယ်ဆိုလို့ရှိရင်ဇာအဘိညာဉ်နေတဲ့ကွာရတာလေသူကမြောက်ကျွန်းကိုသွားပြီးတော့ဆုံးကန်။ဒါပေါ်ကနေပြီးတော့မြောက်ကျွန်းဇာအဘိညာဉ်နဲ့သွားပြီးတော့ဆုံးကန်တော့
ထောက်ပြတပည့်တော်တောင်းတော့ဟောဒီမှာဖုံးပြကြပါခင်ဗျာဆုံးကတော့ဇာနဲ့ဆိုတော်တွေကအာဇာမကြီးသေးတော့ဘယ်လိုပြောရလဲဆိုတော့အရှင်မယားနဲ့တပည့်တော်တောင်းတော့တက်လာခြင်းချိန်မှာတော့အရှင်ဆုံးရတာဖြစ်တဲ့ပုဂ္ဂိုလ်ကရတာမကြီးသေးတဲ့ပုဂ္ဂိုလ်တွေဆုံးခါပြီးတော့ကျွေးသေးလို့ဂတိကဝညာပါခဲ့ပါလားခင်ဗျာအာဟတ်တွေဒီလိုတော့မပါပါဘူးအဲ့လိုမပါလို့ဖြစ်ရင်တော့အရှင်မယားလည်းအရှင်မယားဘုန်းကကြရတာဖြစ်တဲ့အရှင်မယားကလည်းအရှင်မယားဖုံးပေးပါခင်ဗျာတပည့်တော်တွေကတပည့်တော်တို့မှာဘုန်းကြီးတို့ကတပည့်တော်တို့ဖြစ်မယ်ဗျာအရှင်မယားကလည်းဆုံးမတပည့်တော်တို့မစားဘူးဗျာတပည့်တော်တို့သိရင်သိပါသေးအားလုံးကတပည့်တော်တို့ကလည်းတပည့်တော်တို့ဖြစ်မှာဆုံးကစားတယ်ဗျာမတော်ဘူးလားကိုယ်နဲ့ဘယ်လိုတော်လဲဟမ်ဟုတ်ပြီလားဘုရားရှင်ကပြဆုံးကကြီးတာပဲခဲ့တကယ်တို့ကြည့်ကဖုံးပေးလို့မရဘူးလားဘာဖြစ်ရှိမှာလဲဘာပြင်းမှာမရှိဘူးနော်ကတိကဟုတ်မပါခဲ့လို့တဲ့အရင်ဆုံးရတဲ့ဖြစ်တဲ့ပုဂ္ဂိုလ်ကမဖြစ်တဲ့ပုဂ္ဂိုလ်ဆွမ်းကတော့ကြွေးသေးမဖြစ်တဲ့ပုဂ္ဂိုလ်ရဟန်းတဲ့ပုဂ္ဂိုလ်ဆွမ်းကတဲ့ဆုံးကိုစားတော့မှတရားအထုတ်ကြည့်ဆိုတာကတိကဟုတ်မပါခဲ့လို့အဲ့ဒါမသာဘူးတဲ့အရှင်မယားအရှင်မယားပုဂ္ဂိုလ်ကအရှင်မယားဖြစ်နေတဲ့တပည့်တော်တွေတပည့်တော်ဘုရားရှိလို့ဒီတပည့်တော်ဖြစ်နေတာတပည့်တော်ဖြစ်တာဆွမ်းကစားလို့ခင်ဗျာဆိုတော့အထုတ်ပြီးတော့အဲ့တော့ငါရဲ့ဆိုရင်လည်းဘုန်းကြီးတွေတာတိတော်တော်မစားရတာနေပါလားအမလေးမြောက်မြောက်ကြံတော့မှာဟောဒီယောဂီတွေဆိုလို့စီနပီးရခေါ်လာတာမဟုတ်တော့ဘူးအကောင်းကြီးဝိပရိကသာတဲ့မနက်တနဒိဋ္ဌနကမစားရနေကြီးတော်တော်အားနေပါတယ်နော်ဘာလို့လဲဆိုအတားကိုထားမှမဟုတ်တော့ဘူးအဲ့ဒါနဲ့ဆဲဆိုတော့ကြံတဲ့၆ပါးကလည်းမမေးကလေးကမပေါ်မစားနဲ့အတူယန္တာရှင်များကတဏှာကိုကြွားသွားပြီးတော့ကြံတဲ့၆ပါးကပြတ်တော့အားလုံးရဲ့ခြင်းကကြတော့ခေါင်းရမြောက်တဲ့နေ့မှကြတော့ဘာလို့လဲဒုတိယခေကအနာဂတ်ပုဂ္ဂိုလ်ဖြစ်ဒုတိယခေကဖြစ်တယ်ဒုတိယခေကအနာဂတ်ပုဂ္ဂိုလ်ဖြစ်အေးအနာဂတ်ပုဂ္ဂိုလ်ဖြစ်တဲ့အချိန်ကကြတော့သူကလည်းပဲသာအဘိညာဉ်ကြီးရတော့အဲ့ဒါမြောက်ကျွန်းကိုသွားပြီးတော့ဆုံးခံဆုံးခံပြီးတော့ခုနှစ်ခုနှစ်ဖုံးပြီးတဲ့အချိန်ကကြတော့ဆုံးတပိတ်တစ်လုံးအတက်ထပ်ပြီးတော့ဆုံးခံလာပြီးတော့ပြန်တဲ့ဘုရောကြီးကိုလာပြီးတော့ကျေးဇူးတင်ငါ့ရှင်တို့ငါ့ရှင်တို့မမေ့မလျော်မပေါ့မစားနဲ့အထုကြပါဘုံတော့ငါ့ရှင်တို့ပဲဆုံးကုန်းကတော့တပိတ်တော်ကောင်းထားပါဒီလိုဆုံးကတော့ကြည့်ကြပါအရှင်ရတော့ဖုံးပြီးပါခင်ဗျာဆုံးကပြန်တော့ကတော့ဘယ်နှပါးပြန်လဲ၅ပါးပြန်လို့ဟုတ်ပါလားအဲဒီ၅ပါးပြန်လို့ရှင်ကတော့အဲဒီ၅ပါးကပါတတ်ပြန်လို့ဆိုတော့အရှင်ဘုရားအရှင်ဘုရားလည်းအရှင်ဘုရားဘုန်းကံကအရှင်ဘုရားအဲ့ဒါအနာဂတ်ပုဂ္ဂိုလ်ဖြစ်တာပါခင်ဗျာတပည့်တော်မှလည်းတပည့်တော်ဘုန်းကံရှိလို့ရှင်တပည့်တော်အနာဂတ်ပုဂ္ဂိုလ်ဖြစ်ပါတော့ယန္တာပုဂ္ဂိုလ်ဖြစ်ပါလိမ့်ဒီလိုတော့ဒီတမတ်ချက်လာလို့ရှင်သာတော့ကရဟန္တာပုဂ္ဂိုလ်ဆွမ်းတော့မစားရဘူးဒုတိယခေအနာဂတ်ပုဂ္ဂိုလ်ဖြစ်တဲ့ဆွမ်းကိုခါကြမစားပြီးတော့တရားအထုရမလို့ဂတိကဝင်ပါခဲ့ပါလားခင်ဗျာပထမတော့ရဟန္တာပုဂ္ဂိုလ်ဆွမ်းကိုသူမမြင်ဘူးလားမြင်ပါဘူးမြင်ကြတော့အခုဆက်ကြတော့အထုတော့ခုအနာဂတ်ပုဂ္ဂိုလ်တရားကဖြစ်သွားတဲ့ရှင်သာတော့ရဟန္တာပုဂ္ဂိုလ်ဆွမ်းတော့မြင်တော့မစားလို့အနာဂတ်ပုဂ္ဂိုလ်ရဲ့ဆွမ်းကိုခေါင်းပေးကြတဲ့တရားတော်ကပြည့်ကြံကြို့ကိုအထုကြည့်လို့များဂတိကကိုပါခဲ့ပါလားခင်ဗျာအဲ့ဒီရှင်သာကတော့ငါ့ရှင်တို့အဲ့လိုတော့မပါခဲ့ပါဘူးအဲ့လိုမပါလို့ရှင်အရှင်မယားလည်းအရှင်မယားကြားလို့ရကြားပါဗျာလို့တပည့်တော်တို့လည်းတပည့်တော်တို့ဘုန်းကြီးရှိတဲ့ရှင်အရာဖြစ်ပါလေတပည့်တော်ကဇာတိငါးပါးကအနာဂတ်ပုဂ္ဂိုလ်ခံပြည့်တဲ့ဆုံးကိုဖုံးပေးလားမဖုံးပေးဘူးအဲ့လိုမဖုံးပေးတဲ့နဲ့ဆက်လက်ပြီးတော့တရားတော်ကပြည့်ညံကြိုးကအဲ့ဒါခွန်ရည်လဲကြော်လဲကြော်ကိုဇာတဲ့ကိုယ်တော်ငါးပါးရမမှုရောရမမှုလားဘယ်လိုကြံမှုလားအာထုတ်ခြင်းကြံမှုလားအိတ်နေခြင်းကြံမှုလားကိုယ်နဲ့အဲ့ဒီနေနဲ့ဟာဘယ်လိုကြံမှာလဲအာထုတ်ခြင်းကြံမှာလဲရှင်ကကြတော့မတ်ကြီးကိုအတိတိရာဘယ်ရောက်ပါလဲမတ်ကြီးကအတိတိရာကတော့ဘယ်နဲ့ကတော့ကဘာကယဟန္တာဖြစ်တဲ့ယဟန္တာကိုကအဲ့ဒီဘဝမှာပြိဋ္ဌိကမကြံလားယဟန္တာကအဲ့ဒီဘဝမှာပြိဋ္ဌိကကအနာဂတ်ပုဂ္ဂိုလ်ကြီးမရှိဘူးလားအဲ့ဒီအနာဂတ်ပုဂ္ဂိုလ်ကြီးကဇမတ်ကြီးတို့ရာအနာဂတ်ပုဂ္ဂိုလ်ကဘယ်ရောက်ပါလဲအနာဂတ်ပုဂ္ဂိုလ်ကြီးကဇမတ်ကြီးတို့ရောက်တော့ဇမတ်ကြီးဖြစ်နေတာဟုတ်ပြီလားကံရံဒေဝရောက်ပါလို့ဇမတိဆိုတော့ကံငါးပါးကဒေဝရောက်ပါလို့မတ်ကြီးအချင်းကြီးဖြစ်လာဖြစ်ပါဘူးတရားအတော့ကအချင်းကြီးမဖြစ်ဘူးနော်အဲဒါဘာလို့မသိတတ်ဘူးတရားကိုအာဟုမလားသာအာဟုမလားတရားကအာဟုတရားအာဟုမလားသမီးအာဟုမလားတရားဟုတ်ကဲ့လားဘုရားအာဟုနေကြတယ်အမလေးဒီသားလေးအာဟုနေရပါတော့ခင်ဗျာဒီသမီးလေးအာဟုနေရပါတော့ခင်ဗျာပေါ့လေအဲ့လိုသွားကြတော့အာမခေနဲ့အာကိုမှားနေတယ်ဒီသားသမီးတွေကဒီတဘောအင်းနဲ့တော့အာကိုရမဟုတ်ဘူးလားဟုတ်ပါဘူးဒီတဘောအင်းကတော့အာကိုရတည်တည်ဆိုးဆိုးကြီးကြီးဆိုးဆိုးဖြစ်ကြတာဖြစ်ပါဘူးနောက်ဘဝကျတော့သူတို့ကအာကိုခံလာလားနောက်ဘဝတည်းအာကိုရဒီပါလေကိုအာထုတ်တာတွေတရားဟုတ်ပြီလားအ
အဲ့ဒါနဲ့ဆိုပါတော့ကျန်တဲ့ကိုယ်တော်၅ဘက်ကပြန်တော်မူတော့နတ်ပြည်ထဏနာလောကတို့ရောက်နတ်ပြည်တွေကနေနတ်ပြည်တွေနတ်ပြည်တွေကနေလူပြည်နတ်ပြည်လူပြည်သုံးပြီးဆိုင်နေနေသူတို့အပေကြလားအပေမကြဘူးအဲ့လိုနဲ့ပဲဆိုပါတော့ဘုန်းကြီးတို့ဘုရားမှာဖျက်ဆီကိုယ်တော်ကြီးအခုပွင့်လာပြီဘယ်ပြားပွင့်လာဘုရားမှာဖျက်ဆီကိုယ်တော်များပွင့်တဲ့အချိန်ကကြတော့အခုနတ်ပြည်ကနေကိုယ်တော်မှာသုတိပြီးတော့အသေးသေး၅ရက်လုံးနတ်သား၅ရက်ဆိုနတ်ပြည်ကနေသုတိပြီးတော့မှတယောက်ကโอ้ဘာကြီးတို့တက္ကသိုလ်ကြီးမှာပုဂ္ဂိုလ်သာတိဆိုရယ်မြင်သွားကြတော့ဖြီးဘယ်မှာသွားဖြစ်လဲတက္ကသိုလ်ကြီးမှာပုဂ္ဂိုလ်သာတိဆိုရယ်မြင်သွားကြတော့ဖြီးပုဂ္ဂိုလ်သာတိမြင်သွားဖြစ်တယ်ဟုတ်ပြီလားတယောက်ကကြီးကမန္လာတန်းမှာသွားတဲ့အချိန်မှာကြတော့ဘုန်းကြီးတို့ဓမ္မဆိုရယ်အမျိုးကောင်းသာသွားကြတော့ဖြီးမန္လာတန်းမှာဘယ်သူသွားဖြစ်လဲဓမ္မလို့ဆိုတယ်ဟုတ်ပြီလားတယောက်ကဟိုဘာကြီးကတိုင်းမှာသွားတဲ့အချိန်မှာကြတော့ဘာကြီးတို့ဘာကြီးကဓာတုစိရိယဆိုတော့သွားကြတော့ဖြီးဘယ်တိုင်းမှာလဲဘာကြီးကတိုင်းမှာဟုတ်ပြီလားဘာကြီးကဓာတုစိရိယဆိုတော့သွားကြတော့ဖြီးနောက်မိတယောက်ကမိတ္တတိကတိုင်းမှာဘာကြီးတို့သဘေယဆိုတဲ့ပရမိတ်သွားကြတော့ဖြီးဘယ်သူလဲလဲသဘေယဆိုတဲ့ပရမိတ်သွားကြတော့ဖြီးတယောက်ဖြစ်သွားတယ်အေးတယောက်ကနေပြတော့ကုဓမ္မဘယ်လိုမွေးမိဘိက္ခုနီမလေးရဲ့ဝမ်းနဲ့မှာတော့ဗရကုမာရကတ္တမဆိုတာတော့ပါတော့ဖြီးတမယောက်လေ900ဟုတ်ပြီလားအဲဒီ900ဆိုအကြောင်းလေးတော့ဘယ်လိုနည်းနည်းလေးပြောပြအောင်ကုမာရဗရမတုံးတယောက်ကဘယ်လိုဘသူတဲ့ပုဂ္ဂိုလ်တာတိမင်းတာမင်းတဲ့ပုဂ္ဂိုလ်တာတိမင်းအဲဒီပုဂ္ဂိုလ်တာတိမင်းကဘယ်မှာတက္ကသိုလ်ကြီးမှာတော့ပါတော့မင်းမဖြစ်ဘူးလားတက္ကသိုလ်ကြီးမှာမိဒီယနေကြတော့မှာဘောကြီးနဲ့ဟိုမှာဗိနိတာရမင်းကြီးကနေကြတော့မှာသူ့ကိုတကယ်ကြည့်ကြည့်တဲ့အချိန်ကကြတော့တောင်းလာသေးလို့ဟာဘုရားရှင်ကိုယ်တော်မြတ်ကြီးရှိရကိုသွားမေးဆိုတာသွားတဲ့အချိန်မှာတော့ဘုရားရှင်ကိုယ်တော်မြတ်ကြီးနဲ့တွေ့တာတောင်ဘုရားရှင်ကိုယ်တော်မြတ်မသိသေးဘူးဘုရားရှင်ကိုယ်တော်မြတ်ကြီးကသူ့ကိုဘောကြီးတို့ဓကမထံကိုဟောပြတဲ့အချိန်မှာအနာဂတ်ပုဂ္ဂိုလ်ဖြစ်ဘာဖြစ်သွားတာလဲပုဂ္ဂိုလ်သားတွေမင်းကြီးဘာဖြစ်သွားတာအနာဂတ်ပုဂ္ဂိုလ်ဖြစ်တော့မှအဲ့ဒါသူဘုရားမှသိတရားသိကြတော့မှဘုရားမှသိတော့မှလေအဲ့ဒီမှာသူဘုရားကိုသူကနေကြတော့မှငတ်စင်နဲ့သူခေါ်လာပြီးတောင်းမှပြီးတော့မှတပည့်တော်ကရှင်မြေပြတော်မှဘုရားတပည့်တော်ယဟန်ခံပြတော်မှဘုရားကလည်းရှင်မြေကိုယဟန်ခံလို့ယဟန်ခံလို့တောင်းနေခြင်းမှာကြတော့ကဲတပည့်ပြည်ကရှားအောင်ဆိုတပည့်ပြည်ကရှားထိုင်းတယ်တပည့်ပြည်ကရှားအင်းနဲ့ဘောရင်တို့နွားမတကောင်ကပါရှိတယ်နွားမတကောင်ကခွေ့တာလို့အဲ့ဒါနာရစံရောပုဂ္ဂတတိမင်းဘယ်လိုဖြစ်သွားလဲသင်္ကန်းဝဲလိုက်ရမဝဲလိုက်ရဘူးတဲ့အဲ့ဒါဘာဖြစ်လို့သင်္ကန်းမဝဲလိုက်ရဘဲနေဆိုရင်ပြိတ္တာတွေအဲ့ဒါနာရစံသွားနေနေတဲ့ချင်းသူလည်းဗြဟ္မတိရောက်တော့အနာဂံပုဂ္ဂိုလ်ဆိုတော့ဟုတ်ပြီလားဗြဟ္မတိရောက်သွားတယ်အတိတ်ဘဝတုန်းကသင်္ကန်းတပည့်တည်းဖြားတွေတူကြဘူးတဲ့ကုသိုလ်ကမပါလို့ဘာမပါလို့သင်္ကန်းတပည့်တည်းရတူကြဘူးတဲ့ကုသိုလ်ကမပါတဲ့အချိန်မှာကျတော့တရားတော်ရပါရင်သင်္ကန်းဝိကျင်နဲ့ဆိုတော့ဝိကွင့်ရလားမရဘူးတကယ်လို့ကဘုရားသခင်ကသင်္ကန်းတပည့်တွေကသူစဲတယ်တံပါလို့ဒီမြတ်ပါပြန်တာတပည့်တွေဆရာမချခံနိုင်လို့အေးဘိက္ခုယဟန်လာလေလို့ခေါ်လိုက်လို့ဒီယဟန်ဖြစ်သွားတာနော်ဒါကြောင့်မလို့အခုအချိန်ကမှမင်းကြီးတို့သင်္ကန်းတပည့်တွေဆရာအခုရှင်ပြုတဲ့ယဟန်ခံနေဆိုတော့ဘာလှူတာလဲသင်္ကန်းတပည့်တွေဆရာလှူတာနော်အာသမယတန်တမီတွေရှင်ပြုတဲ့ယဟန်ခံနေတဲ့သူတို့ကမသူနိုင်လို့ဆိုကိုယ်ကဘယ်ရည်ပြန်လှူပေးလို့မရဘူးလားအေးပြလူပေးနဲ့အဲ့အမှန်လေးသူကော်တာလေးတို့ဘာလို့သွားမလုပ်လဲဟုတ်ဘူး။ဒီတိတိကျကျပြေးပြေးဆိုတာကြည့်အောင်။ကောင်းရေးလို့ရတဲ့ဓာတ်တွေနဲ့ပြေးချလို့ဝဲလို့ရတဲ့သင်္ကန်းတွေပြေးပြေးချချလို့ဟုတ်ပြီလား။အဲ့ဒါနဲ့အရေးကြီးတယ်။အဲ့တော့ဒါပေပုဂ္ဂိုလ်တတိမိမိလည်းကိုတရားမရပါဘူးလား။အနာဂံဖြစ်ကြတော့မှခလာနိုင်ရကံသွားတယ်ဆိုတော့နောက်ဘာသူကြံသေးလဲ။ဒီအဘရောတို့မသိဘူး။မရတာဘူး။ဗာဟိယဓာတုစိရိယအကြောင်းကိုနည်းနည်းပြောဦးမယ်။ဗာဟိယဓာတုစိရိယကဗာဟိယတိုင်းမှာသွားဖြစ်တဲ့သူ့ကိုဗာဟိယလို့မခေါ်ဘူးလား။အဲသူကပင်လေတဲ့ဂုံမှုသွားတယ်။ဒါတော့ကြောင့်ညာကောင်းတာပင်လေတဲ့ဂုံမှုသွားတဲ့အချိန်မှာကျတော့သင်္မောပြစ်တယ်ရော။သင်္မောပြစ်တဲ့အချိန်မှာကျတော့ကုမကူရကူလာတော့ပညာလေးတစ်ချက်ကိုအမိပြုတော့ကူလာတော့ကမ်းလေရလိုက်ကြတော့ဝိလစ်စစ်ဖြစ်နေအင်းကြီးလုံးဘာမှမရှိတော့ဘူး။အင်းကြီးလုံးကြီးဘာမှမရှိတော့ကိုယ့်အရှက်ကိုကာကွယ်တဲ့အနေနဲ့တော်တဲ့သွားပြီးတော့မလုပ်တဲ့ဆိုတော့တိတ်ချောင်းလေးတွေကိုကျိုးနေပြီဆိုတော့မှအဲ့ဒါသူ့အောက်ပိုင်းလေးတတ်တယ်။တတ်ပြီးတော့အဝိဇ္ဇာကတော့အရှက်ကြောက်တော့မလုံပါဘူးလား။အစားတို့ကဘာရေးကြည့်တဲ့ကြဲချိန်မှာကျတော့ဟိုနတ်ပြည်ကနတ်အိုးတခုသွားယူ။နတ်အိုးတခုယူကြည့်တဲ့ချိန်မှာကျတော့အဲ့ဒါကတပိတ်လောက်ကအဲ့ဒါသူကဆုံးမထွက်တော့ဟာလူကြီးကအမလေးရဟန္တာရှင်ကြီးကြွလာပြီ။ရဟန္တာရှင်ကြီးကြွလာပြီဆိုတော့
လောင်းလိုက်ယူလိုက်ကြတာအမလို့သူ့မှာပေါ်လို့တော်လို့ဘာဖြစ်လဲလဲဆိုတော့တရားနဲ့သူကမချိုးနေဘူးလားအဲ့ဒါကြောင့်မလို့တရားနဲ့ချိုးရင်လည်းချိုးမချိုးရင်လည်းယူမှာဆိုတော့အဲ့ဒါလည်းသူဟုတ်ပြီလားသူကအကျင့်ကြောင့်ကာကွယ်တဲ့အနေနဲ့ကြည်လာနဲ့အမနာအဝတ်လက်ခံမတဲ့ဘုရောကြီးအစားကောင်းလက်ခံမတဲ့ဆိုတော့တပိတ်ကလည်းတ냐တပိတ်မျိုးဟုတ်လားဘာမှမရှိလို့နတ်အိုးယူပြီးတော့မှအဲ့ဒါသူကဆောင်းလာတဲ့တော့အဲ့ဒါသူ့ဘေးကဝမ်းတဲ့ရဟန္တာရှင်ကြီးကြားတဲ့ရဟန္တာရှင်ကြီးကြားလို့နောက်လာကြည့်တော့သူကဆန်ကြတယ်တော်ပြီလို့နားတော့ဒီနေ့အဝတ်တော်မိုးတော်ဘူးဒါပေမဲ့ဘုရောလက်စိတ်ကတော့နောက်လာသူမှမဟုတ်ဘူးတဲ့အဲ့ဒါဒိဋ္ဌိနဲ့လည်းမမလို့တော့ဒီလိုပဲနေတော့မှဆိုအဲ့လိုပဲနေတော့သူကလည်းသူ့ကိုယ်သူအချင်းကြီးရဟန္တာရဟန္တာနဲ့မဖြစ်ဘူးလားဒီနေ့ဒီကမှာခေါင်းကပေါ်ရင်းလို့ဇမာကြီးမရှိဘူးလားမိကောင်းခြေကောင်းတိတ်ပြတော့အကြီးကြီးတယ်တော့အဲဒီခေါင်းကကိုရင်ကုမာရကတ္တပါရှိကုကလူလာတာလေဇမာကြီးလာတော့အဲဇမာကြီးကလည်းပြောတော့ဟိုဇမာကြီးကလည်းကြည့်လိုက်တော့ငါတို့တမျိုးချင်းကြီးဖယ်ရောက်လေဖယ်ပေါက်လေလို့သူကမကြည့်ဘူးလားဒီနေ့ချိန်ကကျတော့ဘုသူ့ပတ်တို့လဲဆိုတော့ခုဘာကြီးကတတုစီကဘာလုပ်နေလဲယဟနာယောင်ဆောင်နေသည်ဘာလုပ်နေလဲယဟနာယောင်ဆောင်ပြီးတော့ကသူအချောင်မချနေတာချလိုက်လားထောက်ချနေတာတော့ဘာဒီပြိတ္တတွေအဲ့ဒါတွေကိုသတိထားနေရနောက်ဆောင်တာအကြောင်းကြားပြီးတော့ဒီလိုတော့ဒါလူတွေကမြောက်လို့သူလည်းအချောင်ရောက်တော့နော်လူတွေကလည်းအဲ့ဒါနည်းနည်းနာမည်ကြီးပြီဆိုရင်ယဟန္တာလုတ်ချင်ကြတာနော်အမှန်တည်းမလုတ်နဲ့ဘုရားရှင်တို့ကယဟန္တာလုတ်ဖို့လုတ်ဖို့လို့ဘုရားရှင်တို့ကတွေ့ရပြီလေဘုရားရှင်တို့စတဲ့ဟောကစားပါဟုတ်လေးကြီးကဘုရားရှင်တို့ကအဲ့ဒါတရားကောင်းကဘုရားရှင်တရားဟောရောင်းလိုက်တဲ့အလှူပေါ့လေအလှူကြီးကလည်းအကြီးကျယ်ဆိုတော့ငါလည်းအခုလိုမြေကြီးမြေကြီးမှဒီကြောင်းတစ်ကလုံးနဲ့ကြောင်းရတဲ့လောက်ကြီးကြောင်းပြည့်စံပြိတ္တတွေအလှူပြီးလို့ရှိရင်ဟိုကတနက်ဖောက်မေးဆိုတော့မှအတ္တတွေပြင်ထားတော့မပြီးသေးခင်ဒီသက်ခါကနေဆက်ပြီးလို့မှတနက်ကထွက်သွားဘူးကတနက်ကောင်းကျက်ထွက်သွားတဲ့ချိန်မှာကျတော့ပြိတ္တတွေကအကုန်လုံးတုံလို့ပြတော့ဘယ်ကလေးရှင်နေလဲဖြစ်နေဘုန်းကြီးကတရားဟောတာမပြည့်ဘူးလို့လည်းဆက်ပြောတယ်ကိုကသတိရှိနေတော့ဘယ်တော့ဖြစ်တယ်ဆိုမျိုးဒီကပြိတ္တကအဲ့လိုဖြစ်သွားတဲ့ချိန်မှာကျတော့ကိုကအဲ့ဒါမပြီးဘူးမှတ်တယ်ဆိုတယ်လိုပဲနေတာအဲ့ဒါကအင်ဂူကတက္ကမတိတယောက်ကပါလာ။သူကအင်ဂူကြတော့ပြောတယ်ငါလေးတဲ့ယဟနာကိုယ်တော်လေးတပါဟုတ်တယ်ပြောင်းနာပြရည်။သူကသွားပြီးတော့ဘုရင်တငယ်ချင်းကြည့်တယ်ကြောက်ကြောက်ပြီးတော့သွားပြော။ပြိဋ္ဌာန်တွေပြောတာပေါ့လေ။ဘယ်လိုလဲဆိုတော့အဲ့ဒီလိုတဲ့အမလေးကမှတနက်ဖောက်တယ်ဆိုတော့အမလေးပြိဋ္ဌာန်တွေအကုန်လုံးကြတော့ကိုယ်တော်လေးတောက်ချစ်တုံချင်းမကြည့်အဲ့ဒါယဟနာဟုတ်လို့မကြောက်တာတော်တယ်ပြောတယ်။သူကလည်းဘုသူကရှိတယ်လားရှိတာဟုတ်။တရားဟောကမပြည့်ဘူးတဲ့အမလေးပြိဋ္ဌာန်တွေအကုန်လုံးဟဲကနေဆင်းနေပြီးရက်ကုန်တာ။တော်လေးအဟောမပြေဘူးအတဲ့ရဟနာရှင်များလေးကိုပြောရတယ်။အဲ့ဒါနဲ့ကျောင်းအပ်ပြတော့လေတကဈာတဲ့သူကဝေမျှလိုက်တယ်။အဲ့ဘယ်ကိုယ်တော်လေးနဲ့ဘယ်လေးလဲဆိုတော့ခွင်ငန်းပြီးတော့မလေးအဲ့ဒီရဟနာလေးဒီကိုကြွားအောင်လေလို့။ဘုရားထပ်ပြပေးလိုက်။တို့ဒီလားတရားဟောဦးပါလို့ဆိုတော့ဘိသက်တွေအကုန်လုံးသိသွားတာဟုတ်။အဲ့တော့အင်္ဂုဘိုင်းတို့ကစေတနာ၁၄ကံဓမ္မယုံကြီးမှာအဲ့ဒါတရားဟောတော့ပရိသတ်တွေကဓမ္မယုံကြီးပြည့်တယ်။အဲ့ခွင်လာမယ်လားနဲ့ဖြင်းထားတာတကားတဲ့တပည့်တွေကိုအထက်ထပ်တယ်။ပလင်ပေါ်နဲ့ဖြင်းထားတာတကားတဲ့ပလင်လက်တန်းတော်ဖြစ်ထားလို့မရဘူး။အဲ့တော့ဘုန်းကြီးကတည့်ရဲ့အေးငါကယဟနာဆိုပြီးတော့သူတို့လောက်ကြတာပဲလို့အဲ့ဒါနဲ့ဘုန်းကြီးကယဟနာမဟုတ်တဲ့အကြောင်းပေါ့လေယဟနာဆိုတော့ပြီးဖို့ခက်တဲ့အကြောင်းဟုတ်တော့နောက်တစ်နေ့ကျတော့ဘုရားမဖြစ်တော့ငြိမ့်နေနေအဲ့ဒါဒုက္ခငြိမ့်နေတဲ့ဝန်ခံရရောက်ပြီဟုတ်ကဲ့လားအဲ့ဒါဝန်မယဟနာမဟုတ်ဘဲယဟနာတို့ဝန်ခံလို့ရှိနေယဟနာမဟုတ်ဘဲနဲ့ယဟနာတို့လောက်ကြီးညိုနေတဲ့အဲ့ဒီကြီးညိုတဲ့ပုံစံကြီးနတ်ရွာတော့မရောက်တော့ဘူးလေနော်တော်တော်ရောက်ကြတော့ဟုတ်ကဲ့လားနိဗ္ဗာန်ဆိုတာကနိုင်ရတော့မရောက်တော့ဘူးတဲ့အေးအဲ့ဒါဘာဖြစ်လဲလဲဆိုတော့ယဟန္တာမှာမရှိတဲ့ခုံနေဘူးအဲ့ဒါခိုးယူရရောက်လို့နော်အမလို့သွားမလို့နဲ့တော်တော်ကြောက်ကြောက်တောင်းတယ်အဲ့ဒါခုဒီမှာဘာညာဓာတ်တွေအဲ့လိုဖြစ်နေတယ်ငယ်ချင်းကြီးဇမားကြီးကတနာလို့ကြည်တန်းကြည်တန်းနဲ့ငတ်ငယ်ချင်းဟိုတို့ကတော့ယဟန္တာရှင်မြတ်ကြီးခံကြွတဲ့ဆုံးတယ်မစားဘူးဒေရှင်ဒေဝိကအရှင်မြတ်ဆုံးမစားကိုယ်ဘုံကရှိရင်ဖြစ်လိမ့်မယ်ဆိုတော့အနတ်ခံနေအနတ်ခံပြီးတော့အသေးခံပြီးတော့တရားအထုတဲ့ငါခံပြည့်တဲ့ဆုံးမနဲ့သူမစားပဲနေ။အဲဒါအသေးခံပြီးတော့ဆုဖြစ်မှမှတရားတော်ကြည်ညာသူကိုအထုတဲ့ဘုရောအခုကျတော့ဘာမှမလုပ်မကျင်မနေ။ဒီမှာပြည်သူကူလာတာဝိသလေကိုလုံးပြီးဖြစ်တဲ့အချိန်မှာအခြေချက်ကိုကာကွယ်တဲ့အနေနဲ့ဒုချောင်းနေပြီးတော့အဝိဝေအခြေကိုကာကွယ်တဲ့အနေနဲ့ဒုချောင်းနေပြီးဝိတာဟုတ်ပြီလား။ဒီဒိဋ္ဌိနဲ့ဘာမှခွတ်ဒီပက္ခနဲ့မရှိတဲ့အချိန်မှာနတ်အိုးယူတဲ့မှာသပိတ်လုပ်ပြီးတော့ဆုံးခံဒါသူကမသိတဲ့ပုဂ္ဂိုလ်တွေမိုက်တဲ့ပုဂ္ဂိုလ်တွေကကြည့်ညိုပြီးတဲ့အချိန်မှာယဟန္တာလုံးဘသူတွေကကြည့်နေတာလဲမသိတယ်မရိမာတယ်မိုက်တဲ့သူတွေကြည့်နေတာသူကလည်းအချင်းကြည့်ကြတော့ငါယဟန္တာကြည့်ပြီဘာလည်းမကြည့်ဘူးဘာလို့ကြည့်နေတာလဲတရားနဲ့အမထုကဘာလည်းမကြည့်နေနဲ့အလိုလိုယဟန္တာဖြစ်သွားတာနော်အဲ့ဒါသူကတာယာပြီးတော့နေတယ်တဲ့ငါသွားတော့ဖြစ်နေဆိုတော့ဒီဘယ်ညကောင်ကြီးပဲသူစီလာတယ်သူစီလာတော့သူကတော့ငွေနဲ့အယောင်ဆောင်တဲ့ပုဂ္ဂိုလ်ကမြန်မာကြီးလာတဲ့ကအမှုလက်အုပ်ချီလို့ကယဟန္တာကမြန်မာလက်အုပ်ချီလာလို့ပေါ့ဟုတ်လား
ယဟန္တာကိုလူကရှင်းဖို့ရမှာမတ်တိမြန်မာလေးကရှင်းဖို့ရမှာကိုယဟန္တာကဘုသူ့လက်အုပ်ရှိနေတယ်မြန်မာကြီးလက်အုပ်ရှိနေတယ်ဆိုတဲ့အဲ့ဒါစဉ်းစားလို့ကြည့်ကြအောင်နော်အခုလည်းဒီလိုပဲအဲ့ဒါဘုန်းကြီးတပိဿတွေအဲ့ဒါသတိထားမြန်မာကြီးကမြန်မာကြီးကိုတော်ရင်လက်အုပ်ရှိနေတဲ့ချိန်ကကြတော့ဘာကြီးဟာတဲ့သင်ဘသူလက်ကြတော့ငါမြန်မာကြီးပဲဘာကိစ္စလဲတာကသင်္ခါတက်တက်မလာတာဝင်ဟာဘာကြီးဟာသင်ဒီတဲ့မှာယဟန္တာကျမ်းကလည်းဆိုကြတယ်မှာတဲ့မှာယဟန္တာလည်းမဟုတ်ဘူးယဟန္တာဖြစ်ကြောင်းအကျင့်ကောင်းတဲ့မှာဘာမှမရှိသေးဘူးယဟန္တာလည်းဟုတ်လားယဟန္တာမဟုတ်တဲ့ပြင်ဘာလည်းမရှိတာယဟန္တာဖြစ်ကြောင်းအကျင့်ကောင်းတဲ့မှာဘာမှမရှိဘူးတဲ့မှာဘာမှမလည်းမရသေးဘူးမင်းရကြောင်းအကျင့်ကောင်းတဲ့မှာဘာတစ်ခုမှမရှိသေးဘူးတဲ့အဲ့ဒါတင်ကတဲ့မေယဟန္တာယဟန္တာနဲ့ဝန်ခံနေတယ်တင်းတရားတော်ဆိုတဲ့ပုဂ္ဂိုလ်ကိုတော့ကတဲ့ကတ္တဝမြတ်စွာဘုရားလက်ထက်တုန်းကတင်ပြီးယန္နာရှင်များကြီးခံတွေ့တဲ့ဆုံးကလည်းမစားဘဲနဲ့အသက်သေးခံမှုတရားကိုသိစိတ်မှန်မှန်နဲ့အထောက်အပံ့ရတဲ့အနေနဲ့ငါခံတွေ့တဲ့ဆုံးကလည်းဒီမစားဘဲနဲ့အဲ့ဒါအသက်သေးခံမှုတော့အထောက်အပံ့နဲ့ကုသိုလ်ဘာတစ်ခုမှကျင့်တာကြံတာအထောက်တော့မစားဘဲနဲ့အဲ့ဒါလူများပေါင်းကမိုက်တဲ့လူတွေကမလိမ္မာတဲ့ပုဂ္ဂိုလ်တွေအသိကိုဒုက္ခနဲ့ပြီးပြီးတော့ဝိတ္တေဥစ္စာနဲ့ခေါင်းမတာပြီးပြီးတော့ခေါင်းမဆိုကျင့်တယ်လို့ထင်တာဟုတ်ကဲ့လားတကယ်တော့ကျင့်တာကသူ့မှာအခြေကြောင့်ကံရတဲ့အနေနဲ့ဝိထတာကျင့်တာပါပဲခံလို့မှမကျင့်တာမဟုတ်ဘူးဟုတ်ပြီလားတပိတ်ကလည်းပဲဘောင်းနေသေးတာလေခံမလို့ဒီနာအိုးယူရတာလားမရှိဘူးလို့ယူရတာအဲ့ဒါလူတွေကမလိမ္မာတဲ့လူတွေကတင့်ကိုခံမတာကျင့်နေတဲ့နဲ့ယဟန္တာလို့တော့သင်္ကန်းလဲအစားချောင်းတာနဲ့အစားလွယ်တာနဲ့သင်္ကန်းလဲယဟန္တာဝန်ခံနေတယ်တဲ့သင်္ကန်းကတင့်မှာယဟန္တာလည်းမဟုတ်ဘူးယဟန္တာဖြစ်ကြောင်းအကျင့်ကောင်းဆိုတာလဲတင့်မှာဘာတစ်ခုမှမရှိသေးဘူးဒါမှမလည်းမရဘူးမဲ့ရကြောင်းအကျင့်ကောင်းတဲ့တင့်မှာဘာတစ်ခုမှမရှိသေးဘူးအဲ့ဒါဒီနေ့ကပြည်ညံကြုံအထုကြပါတယ်ဆိုလို့ဒီနော်ဟိုတာဝတိဒီဒီကလည်းဝိဒနာတရားမဆိုဘူးတာဝတိဒီမှာအဲ့ဒါပါယဟန်ကောရမဆိုတာပွင့်ထုံးဘဝမျိုးဘုရားရှင်ဗြဟ္မရဲ့ဒီပွင့်ထုံးဘဝမျိုးကြီးအဲ့ဘုရားရှင်ဗြဟ္မထံသင်သွားအဲ့ဒီမှာဘုရားရှင်ဗြဟ္မရဲ့တရားကိုနာရကြအထုရမယ်ဆိုလို့ဒီနော်သင်ပြီးအဲ့ဒီကျမှာအသောတိမှာယန္တာပုဂ္ဂိုလ်ဖြစ်လိမ့်မယ်အဲ့တော့အတိတ်ဇာတ်ကြောင့်လေးကမပေါ်သွားလားပေါ်သွားတော့ဘာဖြစ်နေတဲ့တည်းချက်ချင်းပဲတခါတည်းအဲ့ဒါညာတွင်ချင်းလေအဲ့ဒီဒီမကြီးကပြောတယ်ပြီးနေပြီးတော့ဒါခါလေးတို့ညာတွင်ချင်းအဲ့ဒါဘုရားထံသွားတာယူဇနာဘယ်လောက်လဲယူဇနာ120ဧကရတ္တိဝါဒေနာလို့ဒီကုကလည်းဘယ်လိုပြောလဲဆိုတော့တင်ညာချင်းနဲ့နတ်ဒီဒီမကြီးရဲ့တကိုးနဲ့ရောက်သွားတယ်လေအယူကလည်းဘယ်လိုပြောလဲဆိုတော့တင်ရမှာတင်ညာခီးပန်းလို့ဆိုတော့ညညမေအေးဖင်းနဲ့တင်ညာမှာတင်ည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 ာအိတ်ကြတော့ပဲအကြအရောက်သွားပါပြီလို့ဘယ်လိုပဲသွားတော့ဘုရားထံတော့မရောက်ပါဘူးလားနတ်တကိုးနဲ့ရောက်တယ်ပဲပြောပြောတင်ညာမှာတင်ညာတင်ညာပဲအိတ်ဆိုတော့မှဒုနာတရား20ခုရောက်သွားတယ်ပြောပြောဘုရားထံတော့မရောက်ပါဘူးလားရောက်သွားတယ်ဆိုလို့ရှိနေပြီဘာလို့ဒီလဲဆိုတော့နွားသားလေးကအမေနွားမကြီးကိုတခါတည်းရှားတယ်လို့တဲ့အခုလည်းပဲတခါတည်းဘာကြီးကဓာတုကြီးကဒီမြတ်စွာဘုရားရှင်ပြောနေတယ်ဇနီးတော့ရဇေတုံကြောင့်လို့သွားတော့အဲ့ဒီချိန်မှာမြတ်စွာဘုရားကဆုံးခံထွက်တယ်ထဲသွားတယ်ဆုံးခံထွက်နေတဲ့အချိန်ကကြတော့ယဟန်ကမြတ်စွာဘုရားဆုံးခံတော့တယ်မကြံမကြံလိုက်လို့ဆိုမစမ်းနိုင်အစ်ဖျားတဲ့တပည့်တော်အသက်ကိုလည်းပဲအဲ့ဒါဒေမလားရှင်မလားလို့မပြောနိုင်တော့မြတ်စွာဘုရားရှင်ဗြဟ္မပြိဋိမံဆံမလားမဆံမလားမပြောနိုင်တပည့်တော်မဆိုင်နိုင်လို့ဖျားတပည့်တော်မြတ်စွာဘုရားထံသွားရမယ်ဖျားဆိုတော့မြတ်စွာဘုရားထံသူသွားတော့ဒါတော့ယဟန်ကမြတ်စွာဘုရားနဲ့ဆုံးခံထွက်နေတယ်သွားမတွေ့ဘူးလားဝိနေသလိုချင်းလက်ဝတီမို့ရှိဖို့ရှင်မြတ်ဒေသိတုသံဃိဘဂဝါဓမ္မဒေသိတုသုကတော်ဓမ္မဗာဏိဘုန်းတော်ကြည်တော်မူသောဘဂဝါမြတ်စွာဘုရားမေမြန်ဒီရာဓမ္မတရားကိုဒေသိတုဟောတော်မူပါဗျာ။သုကတာကောင်းသောသရဘုဆိုတော်မူသောမြတ်စွာဘုရားမေမြန်ဒီရာဓမ္မတရားကိုဒေသိတုဟောတော်မူပါဗျာ။တရားဟောဖို့မတောင်းအောင်လား။သုံးခါနေတုံးကြီးကိုအတ္တမတ္တရနေတုံးမြတ်စွာမတ္တရလက်ဥရှိဖို့ရှိဖို့တောင်းနေမြတ်စွာဘုရားကရှိလိုက်တော့ဩ။ကတ္တဝမြတ်စွာဘုရားလက်ထက်တုန်းကအသက်စွန့်ပြတော်မှာတခါတည်းဒီကဲ့သို့ကြိုးစားခဲ့တဲ့ပုဂ္ဂိုလ်နဲ့အခုငါးဆန်းကြီးဗြဟ္မကြီးကလည်းတရားတောင်းပါနေပြီ။ယုဒနာတရားနဲ့ဆက်ကြည့်လာခဲ့တဲ့ခေကပင်မနေပြီ။အဲ့လိုပြန်မနေလို့တရားဟောမှာသလို့ဒီတရားရမှာမဟုတ်ဘူးအဲ့ဒါကြောင့်မြတ်စွာဘုရားကအတ္တလောကဘာကြီးကကာမံပဝိတ္ထောဘာကြီးကအခုချိန်ဒီတရားဟောရဖို့အချိန်ကမဟုတ်ရွာတဲ့ကဝင်နေသေးဖြစ်တယ်ဆိုတော့သူကဒုနိယကြီးပဲလို့တရားတောင်းမှလည်းဆိုတော့မြတ်စွာဘုရားတရားဟောတော်မူပါဗျာကာမံတရားဆိုတော်မူတဲ့မြတ်စွာဘုရားတရားဟောတော်မူပါဗျာသုံးကြတာကရလို့ပါတယ်ခင်ဗျာတရားဆိုတာရခဲ့ပါတယ်ခင်ဗျာဒီကတောင်းမှနဲ့တောင်းမှနဲ့ငါတို့ကအယောင်ဆောင်ရတာနော်အခုပဲတို့တောင်းမယ်သုံးစတာရလွယ်ပါတယ်ခင်ဗျာတို့တရားဆိုတာရပြည့်ပါတယ်ခင်ဗျာမြတ်စွာဘုရားသုံးနေတဲ့အချိန်ကြီးဖုံးပေးပါခင်ဗျာဒီလိုချင်းသုံးမပုံးသေးဘူးလို့မြတ်စွာဘုရားကဘာမှမရှိပါဘူးခင်ဗျာ
အဲ့ဒါတပည့်တော်ကတရားဟောတော်မူပါခင်ဗျာတရားတောင်းပါတရားတောင်းမှာခရီးသားကသူ့မှာမပြေသေးဘူးဆိုတော့မြတ်စွာဘုရားဘာညာအေးအဲ့ဒါတရားဟောအချိန်ခါကာလမဟုတ်သေးဘူးလို့ဒါကဒုတိယအချိန်ဖြတ်ပါတော့မှာမြတ်စွာဘုရားကကြားတယ်ဒါကမဟုတ်ခြင်းလို့မဟုတ်သူ့ဒီပန်းနေသေးလို့ဒီပန်းတော့ဟောလို့ဒီတရားရမှာမဟုတ်လို့ဟုတ်ပြီလားဒီကတည်းကလို့ဒီသူ့အင်္ဒြေကလည်းကြီးပြတတ်သေးဘူးတဲ့ပထမတကိတောင်းမှကြီးပြဒုတိယတကိတောင်းမှကြီးပြတူအဲ့တော့ဗာမိယကဒုတိယတကိမျိုးလို့ဒီကတတိယတကိမျိုးလို့တောင်းမှလည်းဆိုတော့ညဇောင်ရတရားဟောတော်မူပါဗျာဘောင်းတော်စကားကိုဆိုတော်မူတဲ့ညဇောင်ရတရားဟောတော်မူပါဗျာညဇောင်ရအသက်ကိုလည်းမသိနိုင်ပါဗျာတကိတော်အသက်ကိုလည်းမသိနိုင်ပါဗျာညဇောင်ရလည်းတရားမဟောတဲ့နဲ့တရားမဟောသူနဲ့ပြိမိလာဆံသွားမှဆိုတကိတော်တရားမနာရတော့ပါခင်ဗျာတဲ့မြတ်စွာဘုရားတော်တိတော်တင်ပြကြည့်တယ်တပည့်တော်ကသေသွားလို့ရှင်တရားမနာနိုင်တာဖေ။အဲဒါကြောင့်မြတ်စွာဘုရားအသက်လည်းမသိရပါဘူး။တပည့်တော်အသက်လည်းမသိရပါဘူး။အဲဒါကြောင့်မြတ်စွာဘုရားတရားဟောတော်မူပါဗျာလို့ဆိုတော့မှတရားတောင်းနော်။ဒါခွင့်တဲ့တဲ့အဲ့လိုများမရဏတ္တိဒီပါလို့ရှင်းရလား။တောင်းမှန်ဘူးလား။အရှင်ဘုရားအသက်လည်းမသိရပါဘူး။တပည့်တော်အသက်လည်းမသိရတော့ဟောတော်မူပါဗျာလို့တောင်းလိုက်တာ။ဘယ်လိုလဲအဲ့လိုရှင်းနေလဲ။ဘာညာနဲ့အဲ့လိုချင်းပြတော့မှသိစရာကိုမြတ်စွာဘုရားကိုတရားကြောင်းတော့ဒီချိန်ကျတော့မြတ်စွာဘုရားကသူ့အပန်းနဲ့ပြည်ပြီအင်းတွေလည်းရင်းပြပြီးပြီးတဲ့ချိန်မှာကျတော့မှဒိဋ္ဌိဒိဋ္ဌမတ္တံဆိုတော့မှဒီတရားကိုဟောတာဒိဋ္ဌမတ္တံတရားကတော့မြင်နေဖြစ်သေးတဲ့တရားဉာဏ်ဉာဏ်မတ္တံဆိုတာကဘောရင်ပရိသတ်တွေကဆိုတော့အခုဒီမှာမိမိတို့ရှုနေတယ်ရှုနေတာမျက်စိတက်ကိုတစုံတစ်ခုမြင်လာတယ်ဟုတ်ပြီလားမြင်တဲ့တော်တော်ကိုမြင်နေကြတာကြောင့်အဲ့ဒီမြင်တဲ့အာယုပေါ်မှာမိမိတို့ကလောဘလည်းမဖြစ်ဘူးဒေါသလည်းမဖြစ်ဘူးမောဟလည်းမဖြစ်ဘူးအရှုမပြတ်ဘူးဆိုရင်အဲ့ဒါမြင်ငါမတ်တယ်လို့ခေါ်တယ်နော်မြင်လို့ဒီဒီသာကဘာလဲမသိဘူးခရလာတာလည်းမသိဘူးဘုရားမရှိပါဘူးဘုရားဖြစ်လာတာလည်းမသိဘူးဆိုရင်အဲ့ဒါတွားတယ်ဟုတ်လားညာနေနေတဲ့ရှုနေတဲ့အတန်တစ်ခုကြားတယ်အဲ့ဒီကြားတဲ့အတန်နဲ့ပတ်သက်ပြီးတဲ့ချိန်မှာကျတော့လောဘလည်းမဖြစ်ဘူးဒေါသလည်းမဖြစ်မောဟလည်းမဖြစ်ဘူးဆိုရင်အဲ့ဒါကြားတာမတ်တယ်လို့ခေါ်ဟုတ်လားညာနဲ့အရင်နဲ့ပတ်သက်ပြီးတော့မှလောဘဖြစ်သွားမယ်ဒေါသဖြစ်သွားမယ်မောဟဖြစ်သွားမယ်ဆိုရင်ဉာဏ်ကမတ္တဟောမလားမဟုတ်ဘူးညာနဲ့အရင်နဲ့ပတ်သက်တဲ့ဒီလိုညာမတ္တဆိုတာကညင်းနဲ့ဒီအာယုံဟောတိုင်တလုံးကိုညာတယ်လေတိုင်တလုံးနဲ့တော့လောဘဖြစ်သေးလားဒေါသမောဟဖြစ်သေးလားအဲ့ဒါလို့ညင်းနဲ့အရင်နဲ့ပတ်သက်လောဘကဒေါသမောဟမဖြစ်ဘူးညာမတ္တကိုခေါ်တယ်အဲ့ဒါမြတ်စွာဘုရားကသူ့ကိုညာမတ္တဉာဏ်ကမတ္တဒီကမ္မထံပြီးတဲ့ဒီကမ္မအဲ့ဒီဘာကြီးကဇာတုစရိယညာနာဖြစ်သွားတယ်ဘာဖြစ်သွားလဲဒါကတော့တိကျဟောမှဖြစ်တယ်ဗျာဒါဘိန်းကဒီ၅ပါးအကြောင်းကိုအထုတ်ပြတ်ပြတ်ပြောတာအဲဒါယဟနာပုဂ္ဂိုလ်လည်းဖြစ်နေသွားလိုက်တော့ဒီညဏ်ကြီးနဲ့တရားနာရင်ဒီကားဖြစ်သွားတာဖြစ်လေသွားလိုက်တော့မြတ်စွာဘုရားတပည့်တော်ကိုရှင်ပြီးပြောင်းသွားပြတပည့်တော်ယဟန်ခံပေးတော်မူပါဗျာလို့တောင်းလာတော့သူ့ကြည့်လိုက်ကျန်တော့လည်းမြတ်စွာဘုရားကဒီဘာကြီးကဓာတုစီရာပြီးသူ့ပရိစ္ဆရာဘာနာတိုက်သူထားလာတာလားငါဘုရားကြီးပြည့်နေပရိစ္ဆရာဘာနာပေးရမှလားကြည့်လိုက်တော့သူဒီအဘိက္ခာမြတ်သာတို့ကသင်္ကန်းပရိသတ်တိတိကလူခဲ့တဲ့ကုတုကံတို့မှာမပါပါလားသင်္ကန်းတိတိကလူခဲ့တဲ့ကုတုကံပပါတဲ့ကြောင့်မြတ်စွာဘုရားရှင်တော်မူကြီးကဘာကြီးလားသူကသင်္ကန်းတိတိကမပြည့်တဲ့ပုဂ္ဂိုလ်ကိုယဟန်ခါပြီးထုံးနာမပြည့်ဘူးသင်္ကန်းတိတိကရှားအောင်ကြားခိုင်းတာသင်္ကန်းတိတိကရှားတဲ့ကြောင့်သင်္ကန်းတိတိကသွားပြီးတော့ရှားတော့လို့အဲ့ဒါနွားတာကောက်ရှိတဲ့နွားမတကောင်ကဖွေးတာလို့သိရောအခုဘာကြီးကဓာတုရှိလာလို့ယဟန်ခံလိုက်ရတာဘဒနာပုဂ္ဂိုလ်တည်းကငန်းခံရမခံလိုက်ရဘူးတို့နှစ်ပါးလုံးကအတိတ်ဘာလုံးကသင်္ကန်းတိတိကသူခဲ့တဲ့ကုတုကမပါလို့တဲ့ဒါကြောင့်ဘာဖြစ်လို့နွားမကဖွင့်တယ်လဲနွားမကနွားမအစ်စ်မဟုတ်ဘူးဟုတ်ပြီလားနွားမအစ်စ်မဟုတ်ဘူးအဲ့ဒါကဘီလူးမကနွားမရောက်ဆောင်လို့ဖွင့်တာလေဒါပေမဲ့ဘီလူးမကပြောလို့နွားမရောက်ဆောင်လို့ဖွင့်တယ်ဆိုတော့အဲ့ဒီဘာကြီးကဓာတုရှိနေရလေပုဂ္ဂိုလ်တည်းအပအဝင်ဘာရင်အတိတ်တော့ကတို့တတိယ၄ယောက်ဖြစ်ခဲ့တာ။ဘာဖြစ်ခဲ့တာလဲ။တတိယ၄ယောက်ဖြစ်တဲ့ကျင်ကအဲတတိယတွေကတို့ဘာဖြစ်လဲဆိုတော့ဤကံကတရားကိုငှားပြီးတော့မှတို့အဲ့ဒါတင်းနေကုန်တို့ပျော်ပါ။ပျော်ပါနေတဲ့ကျင်ကကြတာဒီဤကံကဘာဒီတော့တော့မှဘူးမှလည်းမရှိတို့ပဲရှိတယ်။ဤကံကကိုခန္ဓာကိုယ်ကအဝိဇ္ဇာကိုတို့အကုန်လုံးဆက်လာဝဇ္ဇတဏ္ဍာပါလိတို့လူယူပြီးတော့ဤကံကတတ်မယ်ဆိုတော့ကအဲဤကံကရှိရဝဇ္ဇတဏ္ဍာပါလိအကုန်လုံးယူပြီးတော့မှဤကံကကိုတို့တတ်တော့ဒီကမ္မကကြီးနာတဲ့ငါ့ကိုလည်းသူတို့ပြောကြတဲ့ငါ့ကြောပါပြီးတော့ငါ့ကိုတတ်တယ်အဲဒီလိုတော့တိရောပါဆိုဒီကမ္မကဒီကံနဲ့ဆိုပြီးပြောင်းနေသော်ဒီသူတို့ဒီငါ့ကိုတတ်တယ်ဒါကြောင့်မို့သူတို့ကိုဘွားတိုင်းဘွားတိုင်းနာသည်အဲဘီလူမဖြစ်ငါ့မဖြစ်ပြီးတော့ဘီလူမဖြစ်ပြီးတော့သူတို့ကတတ်နိုင်တဲ့ဘွားမဖြစ်ရပါလို့ဤလို့ထူတောင်းလိုက်တာဒီကမ္မကလည်းထူတောင်းမှမဟုတ်လား
ထိုတောင်းကတော့လက်စားချင်တော့သူတို့ကပြန်မလို့ပတ်နိုင်တဲ့ဘဝမှာပြရပါလိမ့်မယ်ထိုတောင်းလိုက်တော့သူကဘာသာပြည့်တဲ့ဒီလေးမှသွားဖြစ်ဣတိသမကဘာသာပြည့်တာဒီလေးမှသွားဖြစ်တဲ့ဒီကကြတော့အခုပုဂ္ဂုဇာတိလည်းပဲသူကဒီလေးမှကနွားမယောင်ဆောင်တော့နွားသားလေးရှိတဲ့နွားမယောင်ဆောင်တော့ပြည့်တတ်တော့မသေးဘူးလားအရိယဓာတုစီရိယလည်းအဲ့ဒါနွားသားမှရှိတဲ့အဲနွားသားလေးရှိတဲ့နွားမယောင်ဆောင်တော့ပြည့်တတ်တော့မသေးဘူးလားသေးတာကအလိုလိုတည်ရတာလားအတိတ်ကံကြောင့်တည်ရတာလားကျန်နော်အဲ့ဒါကြောင့်မလို့ကျုပ်ကြည့်ပြုကအတင်းစိတ်ကအဟောင်းမကောင်းလေးနာကောင်းလေးနာသည်ပြုကအတင်းစိတ်ကအဟောင်းမကောင်းလေးနာကောင်းလေးနာသည်အခုပြုတာပါလေအတင်းအခုမမီးတော့မကောင်းပြုတာလည်းပါလေကောင်းကြည့်တာလည်းပါလေအဲ့ဒီမကောင်းကြည့်တဲ့အစ်စ်ကနောက်ခါကြလို့ဆိုရင်မကောင်းကြိုးကိုမခံရဘူးလားကောင်းတာကြည့်တဲ့အစ်စ်ကလည်းနောက်ခါကြကောင်းကြည့်ကိုမဆံရဘူးလားအခုမိမိတို့ကဖြစ်နေတဲ့ကောင်းကြည့်မကောင်းကြည့်တွေကပါလေအဟာအစ်စ်ကပြုတ်နေတဲ့ကြံဟောင်းကြောင့်ခံရတာဟုတ်ပြီလားအဲ့ဒါကိုနမူနာကြည့်တဲ့ပြင်ကကြတော့ငါတို့မကောင်းတာတော့မပြုတ်တော့ဘူးမပြောတော့မပြန်တော့ဘူးကောင်းတာနဲ့ငါတို့ပြုတ်မယ်ပြောမယ်ပြန်မယ်လို့တာဝေဒဖြစ်ကိုမကောင်းတာအဲ့တော့အခုတကယ်ကြီး၅ရောက်မှာအခုဘာကြီးကဓာတုစိတ္တရာကြီးလေတဲ့ရဟန္တာဖြစ်တော့မှနိဗ္ဗာန်ဝင်စားမသွားဘူးလားသင်္ကဝိလိုက်ရတာမဝိလိုက်ရဘူးလူဝိနဲ့ပြင်တရိဋ္ဌာစံသွားတယ်ပုဂ္ဂုတ္တရိကျတော့အနာဂတ်ပုဂ္ဂိုလ်ဖြစ်တော့မှယမပြေမလာသွားဘူးလားတော့မှပြစ်တယ်လို့ဟုတ်ပြီလားဒီနောက်တော့ဘာလို့ကြားလဲဆိုတော့ဒီကံကြီးတော့ဓမ္မကဘာလို့လဲအဲဒီဓမ္မကလည်းတော့ဆန်းစစ်ဓမ္မကဘာလို့လဲမာနတိုင်းကဓမ္မဆိုတော့မှသူကမာနမင်းတို့မှသွားတော့ဖြစ်တော့အမေကကိုအရင်မာကြီးနဲ့ဆုံးဘာနဲ့ဆုံးတာကိုအရင်မာကြီးနဲ့ဆုံးတဲ့ချိန်ကကြတဲ့အမေအလောင်းကိုကိုအရင်မာကြီးနဲ့အဲ့ဒါမီးတဲ့ကျိုးတော့ဒီကိုသားလေးကဒီလမ်းမှာဘလို့ဆန်းကျင်လဲဆိုတော့မသိဘူးဒီအမေအလောင်းကိုမီးလောင်မီးပြီလို့ဆိုတာမသိပဲနဲ့အဲ့ဒါမီးနေတဲ့အောက်ကနေလောင်တော့ကိုအပိုင်းကြီးအတော်တော့လောင်နေအောင်ကိုလွန်သားကဖမ်းလဲဆိုပောက်တော့လေအဲ့ကလေးကဟိုသမန်းညချုံကိုသွားပြတော့မှရွှေဒုံလေးကျူသေးလေးကိုသွားပြတော့ကျင်းနေဘယ်ပေါ်မှာသွားတည်နေလဲဓမ္မလို့ခေါ်တဲ့မြေသားနဲ့ဆုံးလို့လည်းခေါ်တယ်ပေါ့သမန်းညကအဲ့မြေသားလေးကိုမှသွားပြတော့တည်နေတဲ့အတွက်ကြောင့်သူ့ကိုဓမ္မလို့ဟဲ့ဘယ်လိုလုပ်ခဲ့လဲဓမ္မလို့ဟဲ့တာဓမ္မမာလာမင်းရဲ့သားဖြစ်တဲ့ဓမ္မမာလာပုဒ္ဒါလို့ဟဲ့တော့အဲ့ဒီကလေးလေးကိုသူ့မွေးလို့ထားတော့ခဏနေအွယ်နဲ့ကြလိုက်ကြတော့အဲ့ဒါသူကလည်းပဲကိုရင်ဝိတ်တင်ပါလေဆိုတော့ကိုရင်ဝိတ်နော်ကိုယ်ရင်တော့သူ့မှာကအတိတ်တုန်းကဘုန်းကြီးတို့တရားဓမ္မတွေကျိုးသားပဲကျင့်ကြံကြတော့အထုပ်ပဲတဲ့အထုံကမပါဘူးလားကျိုးသားပဲကျင့်ကြံကြတော့အထုပ်ပဲတဲ့အထုံကလည်းကျင့်ကြံကြတာကိုရင်ကြီးအထုပ်တဲ့ကျင့်ကြံမှုရှင်ကမှမကြမီပဲအတော့ကိမယဟနာပုဂ္ဂိုလ်ရှင်ဘယ်ရွယ်မှာဖြစ်တာလဲခွန်နိအရွယ်ကိုရင်ကျော်လေးတဲ့မှာဒီပါလိနော်ဒီကိုကြည့်တဲ့ကိုရင်လေးဒီကိုရင်လေးကျောင်းကလည်းဟောတုသိတခန္တနာကြီးပဲအဲဒါဒီကိုရင်လေးကဒီကိုကြည့်တော့ဗိုင်းတို့တေဇောကတိုင်းနဲ့ပေါ်လို့ဇံဝင်သားတို့တေဇောကတိုင်းနဲ့လက်ညှိုးလို့သူကမီးထုံးတော့မှာငါလည်းလုတ်ရလည်းမရှိတော့ဘူးလို့ညာနာဖြစ်တော့ဒီပြင်လုတ်ရကြည့်သေးတာအဲဒါငါဒီကိုတော်တွေကိုနေရာချင်းပြတဲ့အလုပ်ပဲငါလုပ်မှာပြင်းဆိုတော့မှာအဲ့ကိုရင်းနေတာကိုတော်တွေနေရာချင်းပြတဲ့အလုပ်လုပ်တော့ကိုတော်ရိကပြုတ်ကိုဒီကိုအိဋ္ဌိပါကြည့်ချင်တော့အချင်းတရားတပည့်တော်ကဟိုးဒီလိုကတော့မှာဖြေးသေးတာခင်ဗျာတော်တော်တကူနဲ့တော့တာလက်ညှိုးလေးမီးထုံးတော့မှာဒါဇံနဲ့အဖေနေတဲ့တခါတော့လက်ညှိုးကိုတေဇောကတိုင်းကိုဇောက်တော့လက်ညှိုးလေးမီးထုံးတော့အာဒီတော့ဟိုကန္တရ6ပါးရှင်းပြပါဗျာကိုရင်တဲ့ဘုဟုကြည့်ကျင်တဲ့ကိုတော်လေးကတက်တဲ့အဝေးခုခွင်းတာသူကလည်းတဘောတော်ဒီခေါ်တော့လည်းရှင်းပြဖြစ်နေတယ်အဲ့ဒါနေရာချင်းနဲ့အလုတ်ကိုသူကလုပ်တဲ့ကိုရင်လေးဓမ္မလို့လူလည်းယဟနာမဖြစ်ပါဘူးလားဘယ်ရွယ်မှာဖြစ်တာလဲခဏလေးအရွယ်ဟုတ်ပြီလားအခုကနေရောက်ပြီးသွားပြီနောက်တစ်ခါဘာရင်းတို့ဒဗိညပါရပါယဒဗိညပါရပိုက်ကြတဲ့အချိန်ငါကြတာအဲ့ဒါဗြဟ္မာကြီးကအကူညီပေးရတယ်သူကလည်းပါရပိုက်ဆိုတော့အယူပဲဆိုတော့အဲ့ဒါဗြဟ္မာကြီးကအမေဘုရားကြာတနာကြီးပြေးတော့မှအဲ့ဒါဘုရားထံရောက်တော့မှသူလည်းပဲဒဗိညပါရပိုက်လည်းနောက်ထပ်ကြတော့အဲ့ဒါယဟန္တာပုဂ္ဂိုလ်သူလည်းပဲဖြစ်သွားတယ်ဟုတ်ကဲ့ဒဗိညပါရပိုက်လည်းသူယဟန္တာပုဂ္ဂိုလ်နောက်ပိုင်းမဖြစ်တော့ဘူးဖြစ်သွားတာကဘသူပြန်နေလဲကုမာရကတ္တဗာလေးပြန်နေတယ်အဲ့ဒီကုမာရကတ္တဗာလေးကတော့သူဘသူလာတာလဲယမကြီးလားဟုတ်ပြီလားယမကြီးကကုမာရတ္တမလေးကြီးလာတဲ့အချိန်မှာဆိုတော့ကုမာရတ္တမလေးကညကန်းတော်ရဲ့အချိန်မှာတိတ်နေတယ်လားတရားအားထုတ်နေတာလားတရားအားထုတ်နေတာဟုတ်လားအဲ့ဒါတရားထုတ်တဲ့ယမကြီးကလည်းငါကိုရင်ပြီးတော့တရားထုတ်တဲ့ညကပုံမှန်တော့အဖြစ်လို့ငါတို့ဟိုတုန်းကအတုတော်တဲ့အခါမျိုးရှိတာလို့ငါတော့သူ့ကိုအားထုတ်